ตัวเราคือส่งไปเนาะสร้างเนี่ยจ่ายไปซะปฏิบัติจริงเลยนึกซะไล่ป่าวเมงลาบาจุ๋ยนี่เนี่ยมาจุ๋ยเนาะอารมณ์สร้างเนี่ยเนเน่นี่ก็จ่ายไปเพราะว่าทีนี้ก็แล้วเนี่ยเลยไปอยู่แล้วอ่าจังมุโลบาโอ้เลยยังอยู่อ่ะโอ้เลยยังอยู่อ่ะไปเช่นเราเนี่ยถั่วถั่วดีอยู่แล้วซอยอ่ะช่องน่ะอีเราก็ถั่วดีอยู่คนน่ะอีเรามาอยู่แต่นั้นเนี่ยยังไปอยู่ป่ะเนาะทีนี้อีซุเสกขันธ์นามบุรีไปๆป่ะกูก็หมู่นี้บ่รู้ข
I am you can lag here. Oh, blue pin is or Paisan. Paisan. That's your Paisan, right? Yeah, MCA Korea, blue pit high, no? Yellow and Sabio. Oh, blue pin, เนี่ยเอาเลยลงมาเลยตัวนี้จะเป็นเลี้ยงได้ตัวเนี่ยหมาเลี้ยงได้จ้ะเนี่ยอ่ะเตียโอเคโตๆๆเลิกท่าอ่ะไอ้จองนี่เปล่าๆอยู่เนาะเออบ่ฮู้บ่เนาะบางช่วงอัศรเลยจะเป็นอตู่ไจ้ตาจะเป็นตัวแม้โหตะแม้กูอโลจองจะเป็นชี้ท่าบ่เนาะทําแม้เลยไอ้นั่นเนี่ยเล่ามาจะเป็นชี้เนี่ยกูก็กูลงมาไม่ไจ้ตัวเปียวมาช่วงป่วยตั้วมาตาจะเป็นฉ่าเลยเนี่ยไอ้มาซี้ท่าสอไม่เยอะเลยอเนี่ยบ่มาไม่ทูจะเป็นเน
ဒီနေ့တခြားနေ့လေးတွေအများကြီးဖြစ်နေပြီအဒီနေ့တခြားနေ့လေးတွေအဲ့တော့ချောရဲတယ်ဟိုမှာမောင်ချိုလေးကမင်းချောလာတူဆလာတွေကဒီ ပုံမှန်ဆိုတာဟိုပြိုင်ပွဲလဲတူအောင်မဟုတ်ဘူးဗောနော်ဘယ်လိုခင်သွားကြလဲဒါတီးပြီးသားပြိုင်သားတွေလည်းရှိမယ်မသိရသေးတဲ့သူလေးတွေလည်းမေးကြကြပါအဲ့တော့အဲ့ဒါလေးအရင်စပြောပြလိုက်ပါဘယ်လိုကြောင့်ဘယ်လိုစတွေဘယ်လိုတီးဘယ်လိုချက်သွားကြလဲနေရအင်းဟိုအဲ့ဆရာတော်မောင်ချိုးကပြိုင်ပွဲမပြိုင်ခင်တည်းကဗောနော်ဒီမက်ဂျူရဲ့သူကအလွမ်းသချင်းသူကထွက်ထားတာဆိုတော့သူတချင်အရင်ကြိုက်တော့မ
ပါနေရပါတော့ဒါပေမဲ့အဲ့ဒီစီနေကိုကျွန်တော်ကမယွေဘူးဘာလို့လဲဆိုတော့ဟိုမယွေခိုင်းမှာဆိုလို့ပေါ့နော်ဒါပေမဲ့အဲ့ဒီစီကိုကြော်သွားပြီးတော့မှဒီတစ်ချင်းလေးဆိုရင်ကောင်းလားမသိဘူးဆိုပြီးတော့ဒီမော်ရှယ်ဆရာ့နဲ့တိုင်ပြီးတော့ဆိုပေါ်ရဲ့ကြိုက်တယ်မှလားဆိုအဲ့နဲ့ဆိုလိုက်တော့သူတစ်ချင်းဖြစ်နေတာအဲ့အဲ့သူတစ်ချင်းဖြစ်နေတော့သူကလည်းအဲ့ချိန်တော့ကမော်ရှယ်ကြိုက်ရပေါ့နော်အဲ့ဝဲကြိုက်တယ်ဆိုတော့ပြိုင်ပွဲမှာလည်းဟိုမက်ချိုကပြိုင်ပွဲမှာလာဆိုရတယ်လာဆိုတော့အစတော့အရင်ချိန်တာပေါ့နော်ကိုလည်းအရင်ကြိုက်ရတဲ့အဆိုတော်ကြီးဆိုတော့အေးဟုတ်တယ်ဟောလက်ကလေးပါရောသူစကားတော့မပြောရဲဘူးပေါ့နော်မော်ချိုကနားမှာအမတရားမထိုင်နေဆိုရင်သူကအဲ့နားမှာဆိုတော့သူနာတော့ပို့လေဘလို့ပြောမှမသိဘူးတခါမှမချောလို့မျိုး celebrity နဲ့တွေ့လို့ရှိရင်မဖြစ်ဘူးပေါ့နော်ဒါပေမဲ့ကိုကသူ့တချင်နဲ့လည်းကြိုင်ထားတယ်ကြိုင်ပြီးတော့လေ11ဝင်တယ်ဆိုတော့သူ့ကိုအရင်စကားပြောရင်ပြောစင်တယ်အဲ့ဘလို့တော့ပြောလို့ရတယ်ဆိုပြီးတော့ဘာမှမဖြစ်ဘူးကွာတော့ပြောမယ်ဆိုထိုင်လို့မရှိတဲ့သူကဟဲ့မင်းကလေခြေလိုက်တာဆိုဘာခြေရလဲပေါ့ဘာခြေလဲဆိုတော့အဲ့နေတော့ငါနဲ့ပဲ message ပို့ထားဒီမှာနဲ့ငါ့ကိုစာအောင်ပြန်ပို့ဆာဖို့တာအဲ့လိုဘာစာလဲပေးရမပေးလာနေရကလေมาใส่หมดอ่ะยูเอสอ่ะลูกอ่ะลูกอ่ะลูกอ่ะอ่ะเนี่ยว่าโหๆบ่าวมาเอ้ยแต่ไม่ตื่นได้หรอกว่าสมมุติว่ามาเฟรนด์นี่ผิดไปแล้วปิ๊ดตัวไอ้อกอ่ะแลยูเอไม่เข้าอูดิยรณาอูนิเมเลยสมมุติว่าไม่ตื่นนิเมเลยเนี่ยแต่ว่าไม่ตื่นอูอันเนี่ยอันเนี่ยซะพี่รอซะพี่จะกลับไปดิกลับไปดิพี่ก็เปลี่ยนไปพี่รอเลยโหชูปวยเนี่ยอะเหมียวตัวဖြင့်อมาเนี่ยตัวอย่างเงี้ยเอออมาตื่นๆเนี่ยพี่รอမကျွန်းတော့အိမ်ရတယ်ရက်နီးရဲ့အဲ့တော့အမုတ်တူသွားစားပါ냐ဆိုရင်မခင်းနဲ့ဒီလိုပဲเนาะဒီလိုပဲမတည့်အတူနေလေးဖြစ်လာအော်မတည့်တာအတူနေပေါ့โอเคမောင်ချိုလေးဒါသူ့ဘာပဲပြောသွားတာဂျူရကကြတော့ကိုယ့်ရဲ့ဟိုဘယ်လိုမျိုးလေးညင်ဘာစာရီပုတ်ခဲ့ရလဲအဲ့ဒါလေးတစ်ချက်ပြောပြပြပါဘာစာရီပုတ်တာဟောပေါ့အိုင်ဒီယာရောဟိုကျွန်တော်ကဟိုဟိုတချင်းနဲ့လိုက်သွားပြီ
ငါဆိုင်ရီးထားတယ်ခမ်းမအတူရေးရအခုမှသောတော့ချင်းစီသွားချင်းစီသွားကျွန်တော်တို့ချို့ရေးတာကိုဝေးရေးပြန်တဲ့ချင်းစီသွားချင်းစီသွားတာမြေဖတ်မဖတ်ဖတ်မကြည့်ပဲအဲ့တော့ဘာဆိုင်ရီးထားတယ်လဲကွာအဲကျွန်တော်အဲ့လိုသူကလေဟိုအိုင်ဒါကတကယ်တော့ဟိုအမှန်ပြောရရင်တော့ဟို online ကနေပဲအဲ့လိုအားပေးဖြစ်တာပေါ့နော်ဟိုအပတ်စဉ်လိုက်အဲ့လိုအိမ်မှာအဲ့လိုမျိုးဟို TV အဲ့လိုမျိုး TV မရှိဘူးအိမ်မှာ TV ရှိဘူးသားဟိုမွေလဲမွေဖြစ်တာပေါ့လေအဲ့ဆိုတော့ငါနေတဲ့အိမ်ဆိုမွေးဖြစ်သေးပြီပေါ့နော်အဲ့ဆိုတော့ TV ရောမရှိလို့ပဲ online ကနေပဲရောပဲအပီးဖြစ်တယ်ဝင်နေစီတို့အလဲကလေးရပါပေါ့နော်နေစီတို့လဲတော့ငါဆိုလဲဒီ final မှာဆိုတာ FM လို့ပါတော့နေလောင်းလွင်လာအဲ့တော့ဆိုအဲ့ကလေးကဟိုဘလွင်းနေနေတော့ဒါအပီးဖြစ်ခဲ့တယ်ပေါ့နော်အဲ့ဆိုတော့အမောင်ချိုးအလဲရောက်တော့လဲအဲ့လိုပဲဟိုတိချ်အဲ့နေမှာမှကျွန်တော်လဲ online မှာတက်လာချိလိုက်ရတယ်ပေါ့နော်ဆိုတော့အဲ့မှာ၄ရောက်တန်တော့ဘာချင်းလဲကိုလူကိုလူဆိုတော့ကိုလူပဲမကွေစင်လိုက်ပြီးတော့လမိန်လေးရဲ့မကွေပြန်အဲ့ကြတော့သူဟိုအဲ့မှာငွေချင်းတွေလည်းပါတယ်ကွာအကုန်လုံးကောင်းတယ်ဒါပေမဲ့ तू तू ကြတော့လည်းထူချရမလို့အတန်ရမလို့အမိုက်တယ်ပေါ့ तू तू က style ကအဲ့မှာကလေးဟိုဘယ်လိုပြောမလဲ၄၄ရောက်အဲ့လိုမျိုးလည်းတော်တော်ဆင်ပြေနေပါတော့လေးရောက်တော့ကောင်းတယ်သဘောကျသွားတယ်ပေါ့လေးရောက်တော့ပါအေးသဘောကျသွားလေးရောက်တော့ပါအဲ့လိုဆိုတော့အဲ့သူ style မိုက်တယ်လေအဲ့လိုဆိုတော့ဟိုဖြစ်ဒီကောင်ကလေးမိုက်တယ်ပေါ့နော်ဆိုပြီးတော့နာမည်တော့မသိဘူးတေချာတော့မကြည့်မလိုက်အတန်အထူးချားနေပါတော့ဟိုမျက်နှာကိုကြည့်ချင်မှသူကချက်သွားတာမြင်မြင်ချင်းမြင်မြင်ချင်းမြင်မြင်ချင်းပဲချက်တယ်အဲ့လိုမျိုးဖြစ်သွားတဲ့ချိန်ကျတော့ကျွန်တော်အဲ့မှာဖြစ်ချင်တော့အဲ့နေ့ကဟိုကိုဖြိုးကနေပါမောင်ချိုးဆိုပြီးတော့လာတင်လိုက်တာနော်ချိုးမောင်ချိုးဟဲ့ချိုးမောင်ချိုးဆိုတင်လိုက်တော့အဘကိုဖြိုးဘယ်သူတင်လာလဲမသိဘူးငါကြိုက်တဲ့တယောက်လားမသိဘူးတူတူပဲနေမှာဆိုတော့ကျွန်တော်တမ်းမိလိုက်တော့ဟုတ်တယ်ဒီတယောက်ပဲပေါ့ကိုဖြိုးကဆွဲထည့်လိုက်တယ်အဲ့ဆိုအဲ့လိုမျိုးလေးတိသွားပြီးတော့ဖြစ်ချင်တော့အဲ့မှာကတိတ်မခင်သေးဘူးသူ့အကောင့်လည်းကျွန်တော်အဲ့မှာမပြောဖြစ်သေးဘူးဒါပေမဲ့ဖြစ်ချင်တော့အဲ့မှာအလွမ်းတချင်းပြင်တဲ့ချိန်မှာကျွန်တော်နေပြီးတော့ရောက်နေနေပြီးတော့ကျွန်တော်စတိုးဆိုင်မှာဘာလဲမသိပစ္စည်းလို့တော့ဝယ်ရကွာတော့တဲ့ချိန်မှာအဲ့ဟိုတီဗီမှာသူ့အတန်လာတယ်ကျွန်တော်ရောက်တဲ့ချိန်မှာအဲ့အတန်နဲ့ကိုတီဟာအဲ့ဒီချင်းမလို့ဒီချင်းကတိတ်ပြီးတော့ပြောရမှဆိုတိတ်မသိဘူးလေနော်ဟို message ကြတော့ level 1နေနေပို့ပြီးတော့ဟိုအရင်ထွက်ထားဆိုပို့သိရပါအဲ့အလန်းချင်းကတိတ်မသိရချင်းကြောင့်ဟန်ဒီအတန်ကဘလို့လဲဘာငါတချင်းပေါ့နော်ဆိုတော့အဲ surprise ဖြစ်သွားတာပေါ့ပျော်လဲပျော်သွားပါတော့ဒီအတန်ကဘလို့လဲလို့ပြောလိုက်တာဒီအတန်ကဘလို့လဲဒီအတန်ကလည်းဆိုအရင်ကောင်းနေလေရန်ကောင်းနေတယ်အဲ့ဆိုတော့ပတ်စံရှင်းနေချင်းမှာကျွန်တော်လှမ်းကြည့်လိုက်အော်အဲ့အော်ငါချင်းဆိုတာပဲအဲလေအဲ့မှာဒီပြအချိန်ပေါ့ငါကြိုက်တဲ့သူလည်းဆိုတာပဲအဲအဲ့မှာဟိုရင်ဟိုဘယ်လိုပြောမပြတော့သူ့အကောင့်တွေ့ပါတွေ့ရချိန်မှာ message ပို့ထားပါတော့အားပေးရပါငါ voting ပေးထားတယ်ပေါ့ဆက်ထားတယ်ပေါ့ဒါပေမဲ့နင်ဖက်မှာဖက်မကြည့်ပဲဖြစ်သွားတာဟုတ်တယ်ကွာခုတချင်းတည်းကတော့ဖက်ကြည့်စိတ်ဟုတ်လားခုနင်ပေးထားတဲ့ဆိုတာစာရီပါရေးထားတာပေါ့ဒါမှမဖက်ကြည့်ဘူးဖက်ကြည့်ဘူးအဲ့လေဟို final မှာလည်းတကယ်မထင်မှတ်ဘူးဟိုတွေ့ရမယ့်ကံချက်မှပါလာတယ်ပေါ့နော်အဲ့တော့လောကမထင်မှတ်ပဲနဲ့ဟိုဖိုင်နယ်မှာလည်းကိုကဖြောပြေးဖို့ရောက်လာတဲ့အချိန်မှာအဲ့လိုဖြစ်သွားတာဒါတကယ်စိတ်ထဲမှာတွေးချင်တယ်လို့အပြင်မှာတွေးသွားလာမသိဘူးအဲ့လိုလေအဲ့တော့ဆိုရတွေးနေတာပေါ့နော်ဒါပေမဲ့မမရရမမရအမရကျတော့သူကအဲ့အချိန်မှာဟိုလာဖြောပြေးရတယ်ပေါ့နော် gas အနေနဲ့လာဖြောပြေးရတဲ့အချိန်မှာသူကအလွမ်းချင်းဆိုနေတော့အဲ့အချိန်မှာမဟုတ်တဲ့သူနဲ့စကားနဲ့ပြောဖြစ်နေပြီမှာလေတင်ပြောနေတာခင်နေပြီပေါ့ဗျာအဲ့အချိန်မှာမဟုတ်ရဒီဘက်ဟိုပြန်ဝင်နေထိုင်တဲ့နေရာမှာထိုင်ရတယ်။သူကတော့စင်မဆိုနေပါတော့။အဲ့ဒါ"အော်ငါအမငါ့ကိုတွေ့ပါစီပေါ့နော်။ကိုကဒီမှာလက်သေးပြပြီးဆို"။သူကရှိမှလောမကြည့်ဘူး။လောကိုမကြည့်ဘူး။ဒါပေမဲ့ကျဲမြေကြီးပဲသူကြည့်ပြီးတော့အဲ့လိုပဲဆိုနေတော့အချိန်မှာ TV ထဲမှာတကယ်လည်းပြန်ပါပေါ့။ကိုကအယူကြီးလိုပဲ။အဲ့လိုတဲ့အချိန်မှာ तू ကိုတော့မကြည့်ဘူး။ကိုနာတော့ရောက်လာ။အဲ။အေးအဲ့လိုတဲ့အချိန်မှာ तू ကိုတော့မကြည့်ဘူး။ဒါပေမဲ့ကိုနာတော့ရောက်လာကော။မဟုတ်တော့ရောက်လာတယ်။ဒါပေမဲ့မကြည့်ဘူး။ဒါပေမဲ့ဟွီနဲ့ပြန်ထွက်သွားတယ်။ဟုတ်ပြန်ဆိုလို့ဆိုအခုကျင်းတို့ပြောအဲ့ဒီအခြေအားဟိုအဲ့ဒါကြောင့်အဲ့ဒါကြောင့်ဒီလိုမျိုးဆိုတော့အဲ့နေကနည်းနည်းဟိုဂျမ်းဖြစ်သွားတာကွာလေအဆိုမဲ့အချိန်နဲ့ကျွန်တော်နည်းနည်းရောက်တဲ့အချိန်အဲ့လိုမျိုးနည်းနည်းဟိုဖြစ်နည်းနည်းစိတ်မှစိတ်ခုံစိတ်လှုပ်ရှားစိတ်လှုပ်ရှားစိတ်ခုံအဲ့ဒါအဲ့လိုဖြစ်သွားခြင်းကြောင့်အဲ့မှာဆိုးအချိန်မှာပြီးတော့ဒါကကြတော့ဘယ်လိုပဲနေနေလေနော်ပြိုင်ပွဲမှလာဖြုတ်ပြရဖြစ်တဲ့အတွက်ကိုကိုယ်တိုင်ကလည်းမမအောင်ကြုံဆိုင်မှာလေနော်အဲ့ကြောင့်မားရင်လေကိုကအပြောခံရမှာပေါ့နော်အဲ့ဆိုတော့နည်းနည်းကိုကိုယ်တိုင်ကလည်းမမအောင်အရန်ဆိုးရင်နေရတော့ဟိုအဲမြင်တော့ဘာလဲဒီလိုမြင်တော့ကိုကပဲတေချာဖြောင်းတန်းအဲထဲထဲထဲပြဆိုးသွားနောက်ကနေဘာပြန်နေလဲဆိုတော့မသိဒါပေမဲ့အရန်အားနာွာပြီးကြမှာလေတကယ်အားနာရဲ့အချိန်မှာတချို့မသိလို့ရှိရင်လေဟိုအဲ့လိုမျိုးပေါ့တည်မလားခြေပြောမှာသူ့ကလေးကပြာကလေးကလေးလေးကပြာတယ်ဟိုဖြစ်နေတော့တချို့ကမူးမှန်သွားလဲပေါ့ပေါ့အလားချင်းရှောင်းလန်းကြီးကိုကြည့်ဆိုရင်ရှောင်းလန်းကြီးကိုကြည့်ဆိုရင်ကိုကိုကြည့်တော့ရတနာမေဘယ်ချင်းကြည့်တနာတော့မလားဟာဘယ်ချင်းကြည့်တနာလဲအဲ့အဲ့အားလေးကိုအဲ့အားလေးပြန်ကြည့်မိတိုင်းတနာနေတော့တနာနေအောင်ကောကိုနောက်မှဆိုမလုံးဆက်တော့ပါအဲ့လိုမျိုးလည်းလည်းတော့ကိမဆိုင်ဘူးကလည်းဆိုလိုမင်းတင်လို့သူတွတ်ဆူလိုက်ပါလေဒါပေမဲ့အဲ့အိုင်ဒီယာလုံးဝမရှိလိုက်အဲ့ချိန်မှကြာဟုတ်ကဲ့ပါအဲ့တော့ဟိုပြပြပေးရတဲ့ကျေးဇူးပါကဲဟိုမှာအချစ်တို့တွေစာရင်းမင်းနေကြပြီးတော့ခံကြိုးတွေ့ရတွေ့ရဒါပေမဲ့ဒီလိုလို့ဒီလိုလုပ်လိုက်ပါလားအခု
mirror comment ni yo le ho twei de mya le yo nene kaung na le so phie bi me bo no de kai lo ma twei kai u so yin le comment mi bo a chei ni de khu lou bi me no aku ga 8 na yi 40 jaw wa yi so no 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 10 min lou jan tu comment mi bo ta kha a chei bi lai me no 9 min lou me ja bo em ma me ja le mi a chei le mi sa no ma ni yo nya sa pye ni ja a lo me ja le mi naw ta 10 min lou jan yi so ro ba bo 10 na yi lou bo no okay 10 na yi 10 na yi lou me lou lai no 10 a ti lou ma me jin na mi 9 minutes 10 minutes ချိန်ပေးမယ်အခုကျတော့မြင်းနဲ့ကွန်မန့်တော့ဖတ်မယ်မမြင်စိတ်မဆိုးပါနဲ့လို့ဘာလို့ပြောနေကြလဲတော့မသိဇော်ကြီးကတော့7 minutes လောက်ရလို့မူပါလေးပြောပြအောင်တဲ့ဘသူ့ငူရလဲမောင်ချိုလေးလားဟာလားသူဘောကူပါ7 minutes ရလို့ပြစ်ချင်တာ7 minutes ရောအဲရှင်းပြမောင်ချိုရဲ့မောင်ချို7 minutes ကတော့ history ရှိရယ် history ရှိသေးတယ်ဟုတ်ရှင်းတော့ဘာလို့လဲဆိုတော့မောင်ချိုကမွေးတဲ့ကကို့7 minutes ကိုလုံးဝမကြိုက်ဘူးဩဘာလို့လဲ7 minutes လဲဘာလို့လဲဆိုတော့အခုကရုံးတုံးမလိုက်ကရုံးတုံးပါအဲအဲ့ဆက်ခါအရှမ်းမုန်းလိုက်လိုက်တယ်ဟိုမို့ဟိုကမလဲစပင်းမကြိုက်ဘူးဆိုတာလေမောင်ချိုစပင်းဒီအရန်ပါတယ်ပါတဲ့အတွက်မောင်ချိုကမျက်နာပြောမှဆိုရင်ကြီးတဲ့အမျိုးတွေမှာပါတယ်အဲစပင်းကလည်းပါတဲ့အတွက်ကိုယ့်မျက်နာလည်းကြီးနေတဲ့အချိန်မှာတကယ်ကြီးလေစပင်းအရှိထားတဲ့ထောက်အဲ့လိုမျိုးတပတ်လေးအုပ်ထားဆိုပေါ့နော်ကတ်ပြီးတော့ဘဲဦးမျက်နာကြီးဖြစ်နေရပါတော့အဲ့တော့မောင်ချိုကလုံးဝမကြိုက်ဘူးအဲ့တော့မောင်ချိုကအမြဲတမ်းစပင်းစီစီထားတာလို့အဲ့လိုမျိုးပြောဒါမဲ့လေမချို့မှာခေါင်းကိုက်တက်တဲ့ယောဂရှိတယ်အခေါင်းဥယျာပြာကျင်တဲ့ယောဂရှိရတဲ့အတွက်ကိုဟိုသပင်အရှိထားလို့ရှင်ခေါင်းကိုက်တာအရန်လွယ်ပေါ့နော်အဲဒါတော့ excuse ပေါ့အဲခေါင်းကိုက်တာအရန်လွယ်ရဖြစ်တဲ့အတွက်ကိုဟိုမထားခြင်းဘူးဒါမဲ့လေအလုတ်ကိစ္စအရာထားရတယ်ပေါ့နော်ဒါပေမဲ့တခြားပဲစဉ်းစားကြည့်လိုက်တော့ဒီ21ကနေပြီး24 25လောက်ထိကလူငယ်ဖြစ်တဲ့အတွက်ကိုလို့ရှင်လောက်ရမယ်အရွယ်ကွာလုတ်ချင်တာလုတ်တင်တဲ့အရွယ်ဆိုကောက်ကိုတတ်မှတ်ထားကိုတတ်မှတ်ထားဆိုမေရုပ်လဲသဘောတူရယူလိုက်တယ်မေအဲဒီ21ကနေ24 25လောက်ထိရောတပီးနေရှင်လိုနေမယ်အဲလုတ်ချင်တဲ့ချင်းလုတ်မယ်25ကြော်ရနဲ့အမေရှင်ရင်းကြဖြစ်စီရမယ်ဘာလို့ဆိုဒီကတ်လေးကတော့ကျတော့ဟိုမချိုးလူငယ်ဘဝလေးလုတ်ချင်တယ်ပေါ့နော်အဲ့နဲ့ဆိုညှက်ပလိုက်တာငငယ်ရဆိုကြဘယ်တော့ဒီဆိုလဲဆိုဟာမေအရင်ခက်တဲ့အရင်ကောက်တဲ့ငငယ်ကောက်ရတယ်ဆိုပြီးတော့ဒီကြောက်ဒီဟာကိုဒီထိညှက်လိုက်တယ်ပြည့်လိုက်ပြီးတော့ဟာမေရသေးဦးမေကြိုက်တဲ့ဆိုတော့ဒီတော့ဒီထိညှက်လိုက်တယ်ဒီစပိတ်ကေးလိုပဲညှက်လိုက်တယ်ပြည့်ပြီးတော့ဒီလက်ရှိပို့လိုက်တယ်ပြီးတော့အဲ့ဆိုဒီကငိုရတဲ့အကြောင်းရင်းလေးရအောင်မညက်ရလို့လားအဲ့တော့မညက်တာလို့မညက်တာမညက်နဲ့လို့ပြောလို့နေသူပြောလို့ပေါ့အဲ့ဆိုဂရုတုတ်လိုက်လေအဲ့လိုဂရုတုတ်လိုက်လို့ပြောတဲ့ဟာကိုလေအရန်အမှန်နာမည်လေးပါဖြစ်လို့အမှန်နာမည်လေးလည်းအရင်ချင်းကောင်းနေအောင်တော့ကင်းတော့ကြာသွားပြီလို့ပြောလို့ရလားနှစ်က3နှစ်ပေါ့2 ခွဲ2 ခွဲ2 ခွဲပြီးတော့2ခွဲပေါ့ဟုတ်ကဲ့ဟိုဟိုဂျွေကြတော့ဇပင်အတူကြိုက်ရလားဂျွေလေးကြတော့အတူတူပဲပေါ့ဟုတ်တယ်ကျွန်တော်ကအတူကြိုက်တယ်ပြီးတော့ဒီကိုအရှိတော့ထားတော့ထားပြီးတော့မှကျွန်တော်ခေါင်းရှည်တော့လေအရှိထားရင်ခေါင်းပုတ်ရှည်တယ်လို့ပဲသိတယ်ပေါ့ညနာရှည်တာအဲ့ဟုတ်တယ်ညနာရှည်တာခေါင်းရှည်တယ်ဒီကနေ့စားနေမှာခေါင်းကဒီလိုမျိုးကွာတင်မှာခေါင်းစိတ်မှာအဲ့လိုမျိုးထင်တယ်အဲ့ဟုတ်ဒါပေမဲ့အမကတော့သူကကတော့တုံးရတော့ဟိုလိုက်တယ်သူကတော့လိုက်တယ်မောင်ချို့ကတော့မလိုက်ဘူးဆိုတော့မောင်ချို့ခေါင်းကတော့ဒီလိုဖြစ်နေတာကျွန်တော်ကောင်ကဒီလိုမျိုးမောင်ချို့ကမျိုးအဲ့ဒါကဒီလိုဆိုအသေးပုံလေးလားအဲ့ဒါအသေးပုံဒီအသေးပုံလေလေးမှအလိုလေးခြိုက်နေတာအာအဲ့ဒါပုံကဆမ်းမယ်ဒါဆိုအသေးပုံနဲ့ချက်တယ်မောင်ချို့အသေးပုံကဘာမှမရှိဘူးအေးပြင်စပယ်လေးအသေးပုံရှိကြလေးပြီးရောမင်းရောလေဟိုကြည့်ရတခုခုတူညီချက်ရှိလို့များအရင်ခင်သွားတယ်လို့ပြောလို့ရမှာဘယ်အချက်လေးကြောင့်သဘောကျရလဲတကယ်တော့သဘောကျတဲ့အချက်လေးပြောပြမကျတဲ့အချက်လေးပြောပြတရားနဲ့တရားဥလင်းတာပြောအမနာဘာလို့ကြောဘာဘာချက်ကြောင့်သူသဘောကျတယ်ကဲဟိုကဂျူရီရောမောင်ချိုဘာချက်ကြောင့်ခင်လို့ပြောလို့ရမင်းရောသူကဟိုဘယ်လိုပဲဖြူစင်နေပြီးတော့ပွင့်လင်းနေလေအဲပြီးတော့အဲစိတ်လည်းညစ်ညစ်လွယ်စိတ်လည်းညစ်လွယ်လားဟုတ်တယ်ဟုတ်တယ်အရင်စိတ်ညစ်လွယ်ဘာလို့ဟို emotion အရင်ဖြစ်တဲ့အဲ့တော့စိတ်အတက်ကြရတယ်ရဲ့မြန်တယ်အဲ့လိုဒီခုရင်းနေဆိုရင်ခဏကြာငိုချင်နေပြန်ပါဟုတ်တယ်အဲ့ဒီအခုကရီချင်လားငိုချင်လားအခုတော့ရီနေပေါ့နော်အရီချင်တယ်ဆိုတော့ငိုဟန်လေတန်းရတယ်ဟုတ်လားအေးမှုမျိုးစိတ်တော့နေလိုက်အဲ့လိုမျိုးဆိုဟိုဟုတ်တယ် type လဲတူတာပေါ့နော်ဟိုအဲ့လိုဖွဲ့ဖွဲ့နွယ်နွယ်တိတ်မရှိဘူးအဲ့လိုမျိုးဆိုတော့ဘယ်လိုနော်ဟုတ်တယ်ပြန်နေအောင်လုံးရလေဟိုပြောမယ်ဆိုရင်မက်ချူရတော့မချူတဲ့အသက်အများကြီးတယ်ဒါပေမဲ့အေးအနည်းတော့ကွာတယ်ကြီးနေလိုက်ကြီးနေလိုက်တော်တော်ကွာတယ်75နှစ်လောက်ပေါ့ဟုတ်ပါလား55နှစ်လောက်ပါဘူးဟုတ်ဟုတ်အသက်ကွာတယ်ပေါ့နော်ကို့အမအရွယ်ဆိုပေမဲ့လေ10နှစ်လောက်ပါ10နှစ်လောက်9နှစ်10နှစ်10နှစ်ပဲကွာ10နှစ်လေးတွေ့နေတဲ့10နှစ်10နှစ်ဆိုတော့သူကလည်းမချူသူ့ရဲ့ဟိုညီမလေးလို့မတတ်မှတ်ဘူးမချူလည်းသူ့ကို့အမလို့မတတ်မှတ်ဘူးရွယ်တူလို့ပဲနှစ်ယောက်ကပေါင်းတာဆိုတော့ဟို
เออกะบ่รู้สิเจ้าเจ้าเรียนพี่อ่ะยังๆเนี่ยก็ยังๆพี่ยังอ่อเนี่ยแต่แม้เลยไอ้ห่าเนี่ยเราใส่ซูแล้วซื้อใส่มั้ยซูอ๋อพี่เปียบีวอเนี่ยอ๋อเจ๋งมั้ยล่ะรู้ๆใส่เด้มาท่าๆๆမျိုးไม่ရှိกว่าตัวง้าเอาหลุยอ๋อเลยพึ่งเนี่ยตลอดอาจารย์เจ๋งโอ้ยดูเนี่ยก็มองรู้สิโอเคก็มองแจ้งหนูล่ะแจ้งหละหมูแจ้งน่ะหมูตัวอ่ะหมูตัวอ่ะกะเบ้มาแทบ้ามาไม่กุญญีเบ้ล่ะแทบ่มาเอ้โหกะแลนเต
ို့အဲ့လိုမျိုးမှန်နေပဲဘက်မှန်နေပဲတုတ်ပေးဆိုမတုတ်ပေးဘူးဟုတ်လားမတုတ်ပေးဘူးမင်းမြင်ရပဲရအောင်ကြည့်ဆိုတော့အဲ့လိုဘလို့ဖြစ်ဘလို့လုံးလဲတော့ကိုကအတန်းထွားရောအတန်းထွက်တော့တယ်ကိုကတန်းအဲ့တော့အရင်မောင်းလားဟုတ်လားโอเลโอ้ CRI นี่ดูไกลไปแล้วเอ๊ะเดี๋ยวจะมาดีอ่ะติติอ่ะมาเว้ยอันนี้อันนี้ติอ่ะเดี๋ยวนี่ดีบาเล่บาเล่ดีโหอ่ะลีบาลีบาดีเอลีบาทัวร์ฮะลีบาทัวร์ตัวโหติดมั้ยล่ะตู้เนี่ยโหเลยกูไปหัวเลยเว้ยพรุๆๆๆไอ้เหมือนลงตัวเลยไอ้หลูจ้ะเนี่ยดิคะยังโหดิคะจ้ะดีเนี่ยดีเนี่ยอนาอาล่ะติดมั้ยล่ะไอ้เหมือนสอยังอูยังဖြစ်ပေးခြင်းလည်းလောတော့တရတော့တော့လောပါမှာပေါ့အဲ့ဒါတော့တူတူပဲတူပါမှာတူကအမြဲနောက်ကြတယ်နောက်ကြတော့ကိုကအသေးပြင်းလာတာကွာတိတာအမြဲနောက်ရတော့အကြောင်းပြတတ်တဲ့သူရင်းစောရင်းစောနှစ်ယောက်ကဟေး sorry sorryအဲ့ဒီကောင်ညလုံးတရားအကြောင်းပြလေးပြောပြကြသူတို့ဘလောက်ခင်လဲဆိုတော့ရိုက်တဲ့ကြီးတိပါပါတော့ကြည်ရတယ်အဲ့တော့အာခက်ကျော်ဟုတ်ဟွာတချင်းတောင်းလေးလည်းပြောကြမယ်ဒါနှစ်ယောက်တောင်းလေးတွေမေးပြတာသူတို့ချစ်ဖို့ကောင်းနေနှစ်ယောက်တောင်းအဲ့တော့ဘာတွေမေးနေလဲဖြစ်နေရလေအမဟာတော့ဆိုနေကောက်လာဆိုအေးမကောက်လာဒီမှာမေးနေတယ်အဖေးနေပါတယ်တဲ့မောင်ချွန်းနဲ့ကျူရဲ့အကြိုက်ဆုံးအစားစာအယောင်တောင်းတဲ့တယောက်သဘောကျတဲ့အချက်ကခုနမေးပြီးသွားပြီနော်အာအကြိုက်ဆုံးအစားစာနဲ့အယောင်နဲ့ဒါတွေကတော့မေးတော့မေးနေကြပဲအယောင်ကြိုက်တာနဲ့အစားစာကြိုက်တာတော့တူလားနှစ်ယောက်လုံးတူစားစာစားတော့တူပါတယ်စားတော့တိတ်လို့မညိဟိုမညိရအောင်စားပါလားတင်းရအောင်အစားသေးရဲ့လေကဘယ်သူလဲတော့ဘူဆိုရဲ့အကျိုးကျိုးအကုန်စားတယ်တော့ကျတော့အကုန်လဲစားတယ်စားတယ်သူကအရင်စားထမင်းကိုခက်ကြနှစ်ပတ်ကသုံးခါလောက်စားဟုတ်တယ်ကျွန်တော်အများကြီးစားတော့ထမင်းရန်စားနှစ်ယောက်လုံးတူတာလေးတွေကနော်စကားပြောရင်ကျွန်တော်ကလို့မပြောနေတယ်နှစ်ယောက်လုံးကြားလို့ထည့်ပြောလေးတွေတူတယ်ကြည့်ရတယ်အရင်ကညီမလေးလားတူတော့တူတယ်နှစ်ယောက်လုံးအရင်ကညီကိုညီကိုလည်းညီမအေးညီကိုပဲညီကိုညီကိုလည်းမသိဘူးကဲဟုတ်ပါပြီအဲ့တော့နှစ်ယောက်လုံးလို့လေနှစ်ယောက်လုံးတူတူတွဲပြီးတော့တချင်းလေးတွေဆိုဖို့ဖန်တီးဖို့အဲ့အမြင်နဲ့မေးကြတယ်အစီအစဉ်ရှိလားတဲ့ဒီနေ့ဟုတ်အခု project တခုတော့ရှိတယ်ပေါ့ရှိအဲ့ project တခုတော့နှစ်ယောက်ထွက်ဖို့ရှိတယ်โอเคအဲ့ဒါမဲ့နောက်ထပ်လုပ်ဖို့တော့ရှိသေးပါเนาะရှိတယ်ဟိုနှစ်ယောက်လုံးကလည်းချင်းရေးနေကြတယ်အချင်းရေးကြတယ်ချင်းရေးအတူတူရေးရလားဒါမှမဟုတ်တယောက်ကိုကောက်ကိုရေးအဲ့လိုပေါင်းပြီးမှပေါင်းရတယ်ဟိုကနှစ်ယောက်ဆိုပေါ့နှစ်ယောက်ရေးကြည့်နေပါဟုတ်နည်းအတူတူရေးတချောင်းတော့တချောင်းတချောင်းအောင်ပြီးသွားရင်အများကြီးပဲတချောင်းပြီးသွားရင်တော့ဘယ်နှလားရှိနေလဲမသိဘူးလေးလားလေးလားလောက်ရှိနေတချောင်းပဲပြီးပြီတချောင်းပြီးသွားတချင်းရေးတဲ့ခါမှကြတချင်းနေတချင်းနေနဲ့ပတ်သက်ပြီးတိုင်ပင်တဲ့ခါရောနှစ်ယောက်လုံးရဲ့အကြိုက်တွေကတူရဲ့လားဒါမှအခုလိုမျိုးပဲတယောက်နဲ့တယောက်နဲ့တကယ်တမျိုးတကယ်တမျိုးဖြစ်နေလေဘယ်လိုလဲမတက်ရအောင်တချင်းတချင်းစနေပတ်သက်ရင်တော့မတက်ရအောင်အဲ့ဒါတော့နည်းနည်းတော့ဟိုကောင်းတယ်ပေါ့နော်ဘာလို့ဆိုတချင်းနဲ့မတက်ရဆိုရင်သူနဲ့ကဒီစက်တက်ကအဆင်မပြေတော့ဘူးအဲ့လိုဆိုတော့တချင်းနဲ့ပတ်သက်တယ်ဆိုရင်တော့နှစ်ယောက်လုံးကညှီတယ်ဟုတ်တယ်အဲ့တော့ cover ဆိုရင်လည်းဆိုလို့ရှိရင်လည်းစိုးမလားစိုးမယ်ဆိုရအလိုပဲညှီစရာမလိုဘူးအဲ့လိုအစားတောက်နဲ့တချင်းကလွဲလို့ကျန်တာအကုန်ပြောရဟုတ်တယ်ညောင်ကျန်တာမပြေဘူးဟုတ်ကျန်တာโอเคအဲ့တော့ဟိုတချင်းလေးညီးပြတာမျိုးတော့တို့လိုချင်ပါမယ်။ဘာလို့ဆိုတော့ပြိတက်ကြီးလေးပြင်းနေမှာဆိုတော့လေ။ပြိတက်ကြီးလိုချင်တာအမလိုချင်တာလား။ဟမ်အမလည်းလိုချင်တယ်။ဟောဆိုကြားချင်တယ်လေနော်။ခုပြီးနောက်မှာဒီလောက်နှစ်ယောက်ဟိုဆူရော်လေးလာနေကြတချင်း။တချင်းတော့မဟုတ်ဘူး။အလွမ်းတချင်းလေးကိုတူတူဆိုပြခိုင်းနေသူလည်းရှိတယ်။ဒါမှမဟုတ်ဒီလိုလောက်လိုက်။ဒီနှစ်ယောက်မှာကိုကြိုက်တဲ့တချင်းရှိမှာ။ဥမာဂျွေကလည်းမောင်ချွတ်တချင်းနဲ့ဘယ်တချင်းလေးကြိုက်တယ်ဆိုတာရှိမယ်။မောင်ချွတ်ကလည်းဂျွေရဲ့တချင်းနဲ့ဘယ်တချင်းလေးကြိုက်တယ်ဆိုတာရှိတယ်။အဲ့တော့တယောက်နဲ့တယောက်အပြန်အလှန်အဲ့လိုတချင်းတောင်းပါတချင်းလေးတချင်းလေးတမို့လားစားသားရေစားသားလေးစုဖို့ပြလဲရတယ်အဲစားသားအဲ့လိုဆိုတော့ဒါပေမဲ့သူတချင်းတော့ဆိုကြိုက်ပါတယ်အကောင်လုံးလဲနားထောင်ပြတယ်ဟိုသူတမို့ပေးလို့ရှိရင်လဲနားထောင်ကူပေးရပါတော့ဒါပေမဲ့အခုထွက်တဲ့ထဲမှာဆိုရင်တော့အခုအလောလောဆယ်အမတ်တရားဆိုရင်မောင်နားလဲပေးပါတော့ကြိုက်တယ်သူရဲ့ဒီခွေထဲရပါတော့ဟုတ်ဘာဖြစ်လို့ကြိုက်တယ်မောင်နားလဲပေးပါဆိုတော့เออนะว่าซะเอ้ยไม่กดตัดไม่กดตัดเออโหไอ้ตะเชียนอ่ะไจ้ดิไจ้ดิโหแต่ตู้สาต้าฤาไจ้ดิวะเนาะสาต้าฤาอ่ะโหผิดติ้นผิดไตได้หาฤาโหดีมาเดะบลอดีโลกมาผิดในหาฤาวะเนาะเออแล้วมันก็โลกมาผิดในผิดแต่ฤาอ่ะแล้วลูกไร้เนี่ยไต่ส่ายเนี่ยกว่าคุณเนี่ยก็ไต่ส่ายไต่ส่ายเนี่ยอ๋อไต่ส่ายเลยบอยบอยคุณเนี่ยไต่ส่ายเนี่ยลูกไร้เนี่ยไต่ส่ายมาเออไอ้ตะเชียนฤาก็ไจ้ดิฮะเออแล้วเนี่ยมาแหละเออแล้วเนี่ยมาแหละโหไปแล้วนะအတချင်းကြိုက်တူတယ်မတ်ဂျူရဲ့ထဲမှာလည်းမျိုးကြိုက်တာကဘာလဲဆုံးဖြတ်ပြီးသား
ခုကြိုက်တယ်ကျွန်တော်ကြိုက်တယ်အဲမမကြီးရဲ့အဘနဲ့ဆုံးပြေကြတာကြိုက်တယ်ဒါပေမဲ့အဲ့အထက်ကြိုက်တဲ့ဟာအခုတကယ်မချစ်ပဲနဲ့ဟာကိုပူကြိုက်တယ်ပူကြိုက်ပူကြော့ရေးထားတဲ့ဟာပူကြိုက်တယ်ပေါ့နော်အဲသူဆိုထားတဲ့ mood ကိုလည်းကြိုက်တယ်ဟိုဆက်စားခြင်းသူဖွင့်ပြတဲ့ကငါဒီတခြင်းလုံနေလို့ဖွင့်ပြတဲ့ကအဲ့ဒီချင်းဖွင့်လဲဖွင့်ပြတော့နှစ်ယောက်လုံးကအချိန်မှာဘာမှမပြောတော့ဘူးမောချွတ်လည်းကားရဲ့ဒီအိမ်မှာတော့တော်လည်းဒီအိမ်မှာအပြင်ကြည့်အဲ့လိုတချင်းကနောက်လိုက်တဲ့ခံစားမိရေပေါ့နော်ကိုကဝင်ပြီးခံစားမိဆိုတော့အဲ့တချင်းကိုတော့အတူတူကြိုက်တယ်ပေါ့နော်သူ့ရဲ့မှာဒါဆိုကိုရတချင်းနေဖန်နေပြီးတော့ဆိုရင်ပထမအုပ်လုံးဖွင့်ပြတာဥမာဂျူရဲကလည်းမောင်ချွတ်ပထမအုပ်လုံးဖွင့်ပြတတ်တာလည်းတိုင်ပင်ပြီးတော့မပြခင်ပြည်သက်တွေမပြခင်အဲဟုတ်တယ်အဲ့လိုပြပြတယ်ဟုတ်ဆိုအကြံဉာဏ်ပေးလို့ရတာပေါ့လေဥမာနင်းတင်းနားလေးမှုလူတွေအဲဟုတ်တယ်အမှန်တင်းနားလေးဘလို့ဖြစ်တယ်ဗျာဆိုပြောပြတယ်အဲနှစ်ယောက်လုံးတော့မောင်ချွတ်လည်းတချင်းရနဲ့သူ့အရင်ပြတယ်မောင်ချွတ်လိုလိုထားတယ်မောင်ချွတ်အရင်ကြိုက်တယ်ဘလို့ဆိုအဲဟိုတလောကအတွင်းထဲတချင်းကမတော့အကြံကွာအကြံဆိုတဲ့ဟာကိုတတ်နေပြီးတော့ဒါလိုမျိုးအတန်နဲ့တော့လစ်နေရဲ့လို့တိတ်တော့မကောင်းတာအကျဲလို့ဒါပေမဲ့နားထောင်ကြည့်လို့တန်စင်လေးကြက်လို့ဆိုတော့နေရတဲ့အတန်ခင်းနေအောင်မပူကောင်းသေးရဲ့အဲ့ချိန်မှာရှင်နေကိုခင်းခင်းနေမှာပူကြမှာအဲ့ဒါပူမိုက်နေကွဲကွဲနေတဲ့အတန်နဲ့ဆိုပူမိုက်နေရတဲ့နေအတန်ကောင်းနေရဲ့ကွန့်ပြီးတော့စိုးနေအောင်မယ်ဒီဟာလေးပဲကောင်းနေတယ်ပူမိုက်လည်းပူကောင်းနေတယ်တဘာဝတိုင်းလေးတဘာဝတိုင်းပူမိုက်ဟုတ်ကဲ့ပါအဲ့တော့လောက်ပါအောင်ကဲအခုနာပြောတယောက်တင်းမဲ့တယောက်ကြိုက်တဲ့ချင်းတွေပြောပြီးဆိုတော့နည်းနည်းလေးညီညီပြတာပဲဖြစ်ပြတာလေဒီဆိုတော့တဲ့ဟိုဘေးအမဆိုပြအမဘေးအမဘေးအမတမကောင်းကဲအဲ့ဆိုရင်တော့ဗာနှစ်ယောက်လုံးကဒီမှာပြောနေရတော့အများကြီးပဲတချင်းနေတောင်းနေမောင်ချူကျင်းစွန်နေတဲ့အကြောင်းလည်းပြောတယ်နှစ်ယောက်လုံးကိုချစ်တယ်တဲ့မျိုးကြီးတဲ့ဟမ်အာဘာပြောရလဲမသိမျိုးကြီးဆိုတာမသိမျိုးကြီးဆိုတာစိတ်ခွက်ပေါ့အာအဲ့ဒါမျိုးကြီးဆိုလို့မျိုးကြီးဆိုလို့ပြောပြအောင်ပဲအဲကြီးစရာပေါ့နော်ကြီးစရာအဲမောင်ချူကအဲ့မှာတွေ့တော့ငါပြောမှာမသိအမောင်ချူကျင်းစွန်နေပေါ့နော်ကျင်းစွန်နေမင်းနေတာဟုတ်တယ်အဲအမတယောက်ကတော့ဖြတ်သွားတာဟုတ်လားဖြတ်သွားပြီးမချိုလေကိုကိုလုံးတယ်ဟိုကိစ္စမှာသူကဒီနားလာတယ်ကြောထမချိုကြည့်ပြောဘယ်လာမလာမဟုတ်ဘူးဘယ်လာမလာဘယ်လာလဲတော့သွားတူလို့လာမသိဘူးဟိုကဆိုတော့အိုးချဲမချိုချဲမချို sorry လေးရယ်ဘာမှမပြောဘူးဆိုရောအဲ့လေအဲ့ပေါ့ဟိုအရင်အရင်ကြောက်တယ်အရင်တူတာပေါ့အရင်နဲ့စပင်းတူတာရဲ့နောက်တစ်ခုကတော့ပူရှိပါလေ။နောက်တစ်ခုကဟိုအားလုံးပြမှာတော့နာမည်ကိုသူပါဇက်ကမထွက်ထွက်သွားရမယ်။အခြားနာမည်ပဲ။မောင်ချိုမနော်သူတည်မယ်။နာမည်ထွက်သွားတယ်အခြားနာမည်ကိုထွက်ပြီ။အဲ့အမှသူပြောတဲ့ရလေမောင်ချိုသူအားနာနေလားမသိသူကြည့်လို့ရှင်လေ။အဲ့လိုပဲဖြစ်။အားနာမှာ။အဲ့မှကြည့်လို့တည်နေမှာပေါ့။ဂျင်းဆောက်ကမောင်ချိုခန္ဓာကိုလှကြတယ်လား။ကိုလုံးကောင်လှကြတယ်။မဟုတ်ဘူး။ကိုယ့်ကိုကြည့်ရလေ။အဲ့ COVID အတွင်းမှာကြည့်ရကိုအရင်ဖောနေလို့ခံစားရတယ်။ပေါ်ပေါ်ကြီး။ကိုယ်ပေါ်ပေါ်ကြီးဖြစ်နေတာပေါ့။မျက်နှာကြီးလည်းဖောင်းခန္ဓာကိုယ်ကြီးလည်းဖောင်းပြီးအကုန်လုံးကဖောင်းနေရပေါ့နော်။အဲ့တော့အဲ့လိုကြီးတော့မကြိုက်ဘူးကိုကကို body လှအောင်တော့မဟုတ်ဘူးဒါပေမဲ့ကြစ်ကြစ်လေးလေးလေးဖြစ်အောင်မချိုအစားလေးအသာအရန်ပြော့တယ်တော်တော်ပြော့တယ်လို့ဆွဲလို့ရှင်ပါလားဟုတ်လားပါလားအဲ့လိုအရန်ပြော့တယ်ဆိုတော့အဲ့ဒါအသက်ကြီးမှဆိုရှင်သွားတွဲတပြောတယ်ပြောပြီးရောအေးကြိုက်တယ်အဲ့လိုဆိုတော့နိုင်ကြအောင်ပါโอเคป่ะแกเอออะกูอะตะชิ้นนี่สุขายเนี่ยอะมาหมองโจตุ้มปงตุจิบิชิเสียเลยเลยตะจิจ่ายเลยอะมาอะนั้นตะชิ้นนี่โหอะตุรุสุขายเนี่ยบาเปิ้ลเลยเนี่ยเอาตุรุสุขายเนี่ยตะชิ้นเนี่ยสิถ้าว่าคุณน่ะเตี่ยวตะปုတ်สิสุบยามล่ะปริตะจิทุกข์ละก็สุบยาได้ป่ะบาไม่ติดอูว่าเอซุตะเกมชิเป็นเลยสุมล่ะเอตะเกมชิเป็นเลยสุมโอเคจิโลตะจูเอตะจูเอแล้วชิเตะตุยกินสุตินสุชิเตะตุยนี่ด้วยตะชิ้นนี่สุบยามเด้ရှင်းနိုင်ကြရင်မင်းကုန်းလေးတွေမင်းရောအဲ့ကြအများကြီးဖြစ်ပြီးမယ်စဉ်းစားတာမင်းကုန်းလေးတွေထူးထူးကြရတယ်။အဲ့ဒီကံတော့ချို့ကောင်းတယ်တော့။တော်တော်ချို့ကောင်း။နီးရဲပြောကြ။ဘိုးမလေးကြ။ဒီနေ့အတန်းနည်းနည်းနှာစီးနေတယ်လို့ဖြစ်နေ။မိုးရွာတယ်နော်။ဟုတ်တယ်။ Hello Hello ။မင်းရလား Hello ။မင်းရမင်းရ။အဲ့ဒါတော့တရားဝင်တော့ကိုယ့်ရဲ့ဆိုလို့ဟမ်အဲ့တော့ကြောက်ဝင်ကြောက်ဝင်တော့လားတက်လိုက်တော့ဒီလိုနည်းတော့လာမလားကြားကြားတယ်နော်ကြားလာတယ်ကြားတယ်လေโอเคကြားနော်ဒီကချောင်းဆိုးခြင်းဝင်အဲ့ဆိုရေခုံတော့အဲ့လိုဆိုပြတော့ဟုတ်တယ်နော်အဲ့ကြောင့်ပြေးတာမရအောင်နော်အဲ့လောမရအောင်နော်ဇက်တိုက်တော့နော်ဟိုဂီတာမပါဘူးလို့ပြောလဲရှိတယ်ရှိတယ်ဂီတာရှိပြီသားကပူလဲရှိတယ်ကပူလဲရှိတယ်ဆိုတော့တေးရောမှညင်းလို့မရတော့ဘူးမချေကိုတခါလေးနားမလဲဘဝလိုအင်းတစ်ခုထွက်ကြာခဏစကားခွေဒီချေကိုလဲလဲပြော
지탈라이두하게마에두개미치페네라라뼈네정보시눈에서가정보타비뼈말라두개미치페네라라ဆိုလို့ဆိုပြအင်တာဗျူးအင်တာဗျူးမှာအင်တာဗျူးမှာဆိုပြမချိုးတခါမဆိုဘူးမချိုးတခါမဆိုဘူးအင်တာဗျူးဆိုဘူးလေဆိုဘူးလေ MC မှာဆိုဘူးလေ MC မှာ US ဆိုဘူးလေလေလုံးဝမှားရလည်းမရှိတော့တခါလေတိုက်တောင်တိုက်ထားတော့ဒါနှစ်အောင်လုံးကော့တယ်မို့အရင်ချိုးကောင်းနေနှစ်အောင်လုံးရဲ့အတန်လေးလည်းကောင်းတယ်ပြိတက်တရားကိုပြောနေကြပါတယ်ပြီးတော့ဟုတ်တယ်ဒီမှာပြောရတယ်ပြောရတယ်ပြောရတယ်ဘာသူလေးဒီမှာချစ်ဖို့ကောင်းတယ်လို့ပြောပြပါတယ်မေးပြပါတယ်ဘာလို့အလတ်လှတာလဲတဲ့ကဲဖြေလိုက်တော့ဘာလို့လှတာဆိုတော့အလတ်လှတာလဲတဲ့ဘယ်သူမေးရလဲပြစ်ပြစ်ချူအောင်မေးတာဘာလို့အလောက်လှနေရလဲကဲဖြေလိုက်ပါတော့ငါရဲ့ချူရဲတဲ့ငါရဲ့ချူရဲငါရဲ့ချူရဲတဲ့ကဲအာညောင်လုံးလေးတကယ်ကြီးညောင်ဆုံးတဲ့ချိန်ရောအလိုဂီတာတီဗီတချင်းကြီးရဲ့ချိန်လေးရှိမှာအော်ရှိတယ်မောင်ချိုးအိမ်မှာသွားရင်တော့ဟောအရင်ဆိုတယ်ဆိုအိမ်မှာဆိုရှဲလို့ပဲနော်အင်္ဂလိပ်ရှင်းနေဖို့ဆိုများတယ်ဆိုကြတယ်နော်တို့ကရမအဲ့တိနေစီပူစားလို့ဆိုတာညများတယ်တောင်းလို့ရပြီလားကဲဟုတ်ပါပြီအဲ့တော့ညောင်လုံးအခုဒါဟိုဘောနော်ခုနပြောရနှစ်ယောက်တူတူတချင်းလေးလုံနေလို့လည်းပြောတယ်ဘယ်လိုပုံစံမျိုးလေးလုံမှာအဲ့ကြအလွမ်းလားအမြူးလားဘယ်လိုပုံစံမျိုးလေးစဉ်းစားထားလဲမော်ရှင်နဲ့သူနဲ့ကြိုက်တဲ့အကြိုက်ကလေညောင်လုံးကဘုံဖြစ်တယ်ပြောရမယ်လေသူများရဲ့ကြိုက်တဲ့ပုံစံမျိုးကိုမော်ရှင်နဲ့ကြိုက်တာရှားတယ်ဘောနော်ကိုဟာနဲ့ကိုမျိုးလှုပ်ချင်တဲ့ပုံစံမျိုးမော်ရှင်ဆိုရှင်အဲ့လိုမျိုးလေဘာလဲအော်မရှိလို့ရှိရင်အလိုမျိုးဘာလဲနေ OD စန္ဒာကိုပူကြိုက်တယ်ပေါ့နော်အမ်မရှိလို့ဆိုရှင်လေတော်လေအဲ့လိုမျိုးနည်းနည်းဆန်းဆန်းလေးပူကြိုက်တယ်အလိုမျိုးလူလူလူကြီးဘန်ကြီးနဲ့တော့ထဲကိုနေ program နဲ့တော့တာတော့ပူသဘောကျပုံစံမျိုးပဲရှိတယ်ပေါ့အယောအယောတွေပေါ့အယောတွေပေါ့ control နဲ့ယောတာလည်းပူကြိုက်တယ်ကျွန်တော်တို့လောက်ဖြစ်လို့ရှိရင်တော့လေနေ့လုံးကကိုယ်စိတ်ဆိုင်ပဲကိုယ်လောက်ကြမှာတော့ဟိုပြိတ္တတွေကြိုက်မဲ့ဟာထက်ကိုလေအဲအလုံးပဲကွာချိုက်တဲ့ဟာဆိုလို့ရှိရင်ပြည့်စက်လည်းချိုက်မှာပဲနော်အဲ့လိုကနော်လို့ရှိအသက်ကွဲတဲ့ခြင်းမျိုးမျိုးလေးတွေမျိုးဖြစ်မှာလားအဲ့လိုလေးတွေတကယ်တော့ဟုတ်တယ်အဲ့ဒီလေးစာသားရေးတဲ့အချိန်မှာတော့နည်းနည်းတော့ခက်ခဲရှိတယ်အကွဲပဲထွက်လာအကွဲပဲထွက်လာဒါပေမဲ့တကယ်တော့ရေးချင်တာတော့လို့တဘာဝဆန်ဆန်ဟာမျိုးရေးချင်တာကွာနော်တသနာဆန်ဆန်တဘာဝဆန်ဆန်ဒါပေမဲ့အဲ့လိုမျိုးထွက်လာအကွဲတွေပဲထွက်လာဘာဖြစ်လဲကိုယ်ကိုယ်ကိုယ်ခံစားချက်တွေကအဲ့လိုအိပ်ပက်တွေရောက်နေလို့လားနေအောင်ခံစားချက်တွေကအစ်နေအောင်ဆိုရလေအကွဲတစ်ချက်နဲ့ပုံများလို့လားမသိဘူးအဲ့ပေါ့ဆိုလို့ရှိရင်ပို့ပြီးတော့အကွဲနဲ့အတန်တွေကလိုက်နေတာလားအဲ့လိုနော်အဲ့လိုမျိုးဖြစ်နေဟုတ်ဒါပေမဲ့သူအခုဟာဆိုတူတူအခုเนี่ยအချမ်းပြရတဲ့ style ဆိုတော့မိုက်တယ်သူเนี่ยတော်တော်လိုက်တယ်ပုံစံမျိုးတွေထွက်လာရင်ပြောသေးဘူးပေါ့ share ကြိုက်ကြအောင်အာရှိသေးရဲ့ဒါပေမဲ့ तू ကတော့အဲ့ဒီချင်းကိုကြိုက်ဆုံးမဟုတ်ဘူးမောင်ရှိုးရဲ့ page မှာ cover ဆိုတဲ့အဲ့ break my heart again ကို तू ကပြောလဲဆိုတော့နင်းဆိုခဲ့တဲ့တချင်းတွေအားလုံးတွေမှာဒီတချင်းကအကောင်းဆုံးပဲတဲ့ဟုတ်တယ်ကျေးဇူးပဲလို့မောင်ရှိုးကအဲ့ဒီချင်းကိုရင်းကြိုက်ပါလေအဲတကယ်တစ်ပုဒ်လုံးကို cover လုပ်ဖို့လည်းရှိရဲ့
ตัวเราไม่ทันได้สู้มาบางทีเราใจใจเลยจู่ว่าไอ้เช่นนี้ก็เสียได้ไปไหนซาดาเราจะเราอังกฤษยันเราน้ำเลยพอทำไมตัวเราไม่ยาวเนาะกูน่าเล่นเราเราเชียบยาเลยกูน่าเราเราไม่ทันตัวเชียบยาเลยแม้แต่เจ้าอย่างเลยไม่ได้พี่ว่าตัวเมโลดี้ยันหลับอยู่บลูเล่มดูตัวเชียบยาเลยตัวเอวินอเวนซาลงกูว่าสู้ไรได้ไอ้เดียวสู้ไรได้แต่งกูว่ายังไม่เนี่ยแต่เชียบออริจินัลเลยพี่ว่าตัวเล่มไม่ได้ว่า จะมาสู้เหรอมาเลยจะชิมของเจ๊เลยเอาจริงมาเจ๊เลยมาสู้เหรอพ่อเจ๊เลยดีฮัลโหลเอาเด็ดเอาเด็ดฮัลโหลทำไมยังไม่ทุกคนอยู่ไปดูดูว่าไปเออโอ้ยเอ้ยเสียสู้ไว้เนาะอ่ะสู้เสียเข้าแต่มังชูละคือว่ามันเลยเนี่ยต่อปล่อยไล่มาไปก็เลยเสียเข้าไว้เนี่ยกับสู้ดีอ่ะมูบีพ่อมามังโก้เจ้าตัวมันเลยอ๋อเสียเนี่ยมาแต่สู้เสียเข้าแต่เชิงดีอ่ะชิเกะบูละชิเกะชิเกะมือตัวอาจจะต้องเสียสู้ตัวตัว บล็อกได้จังเนาะบล็อกได้เลยอะไรมาเสียงเราบล็อกได้จังเนาะตัวบล็อกมันจะมาตีแต่ไม่ตัวมันตีอันนี้อ่ะบล็อกได้ตัวพอมันมาทูมาไอ้เจ้าไม่ใช่ว่าบล็อกได้ว่าพอมันมาทูมาไอ้เจ้าไม่ใช่ว่าบล็อกได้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 ว่
바로 룰라. 룰라, 룰라, 룰라. 오케이, 봐. 그럼 이제 막 망초리로 대신 다운이 되잖아요, 너 루자 소바. 오늘 기타 DB로 해 소비자 가이네, 너. 오케이, 오케이, 오케이. 기타를 봐야 돼. 니 얼마 기타 뒤에 저 모두 보지 않아요? 보지 않아요. 에이, 너무 좋아 안 해요, 너. 어제 블랙킹, 야. ฟิงเกอร์สไตล์อ่ะมาช่วยจะฟิงเกอร์สไตล์ไปเนี่ยดูบ่าดูแลมันเลยเสียอ่ะครับพี่มาเนี่ยมาเสียอ่ะโอเคป่ะคุณน่ะสนใจว่าจะเชิญเลยเมลมั้ยคุณน่ะจะเกมชิปเป็นเนาะจะเชิญเราจะมองชูเล่ใจได้รู้เปล่าเลยไอ้เชิญนี่จะเอาเนเน่เปล่าๆไปป่ะเฮ้ไอ้เชิญจะเอากูมิวจ่อกะจองเล่ส่งไปอ่ะป่ะเนาะสรุปกูมิวจ่อเนี่ยจะเอากูเล่ตะเชิญยังหลุดชินเลยป่ะเนาะมูลิพวยพวยโรงกระเดะอ่ะกูเล่กูต้องอ่ะเปลี่ยน
โอเคป่ะแล้วถ้าเลยโหทับพี่แล้วပြောท่าบาดีดีอ่ะนี่ပြောได้ค่ะตองไล่แล้วแล้วแต่ก็คือไม่อ่ะดิอ๋อဟုတ်အဲ့လိုလေးဆိုဖြစ်တာဟုတ်ဟုတ်ကဲ့အဲ့တော့ဒီကာလတွေမှာဆိုဒါတချင်းစီပို့လို့ပို့အချင်းစီပို့ရအောင်ပါเนาะအဲ့ဆိုအများကြီးရှိနေပြီလားတယောက်ချင်းစီမှာတချင်းစီချပြဖို့တချင်းစီပုတ်ရင်းနဲ့ဆိုလောဆယ်တော့ဟိုပလန်ထားတာလေးတော့ရှိရပေါ့ဟုတ်တပုတ်ချင်းလေးပေါ့ဒါမဲ့ပေါ့ဟုတ်ရှိတော့ရှိပါတယ်ဟုတ်ဟုတ်ကဲ့ပါတို့ရောမချွတ်ဂျူရတ်ဒီများတို့ကဒီတစ်ခါဒီနှစ်ကဂျူရတ်တွေရောများတယ်ဟုတ်တယ်ပြောတော့မပြောတော့ပါပြောသေးဘောเนาะပြောသေးဖတ်ထားအောင်မလားတန်းစီရတယ်အဲအများကြီးလားနာနာနာအဲခုနကလိုလို့ရှိမှာအာအဲ့တည်းမှာဂျူရလည်းပါမှာပေါ့နှစ်ယောက်တွေ့တွေ့ရှိပါတယ်အဲ့ဒါတော့ဒီအဲ့ဒါတော့ဟို project တစ်ခုရဲ့ project တစ်ခုเนาะမွန်ချိုတို့နှစ်ယောက်လုပ်တဲ့ဟာတော့မဟုတ်ဘူး project တစ်ခုကမွန်ချိုနှစ်ယောက်ကိုလာကန်လာရတာတို့ဖြစ်တာဒါပေမဲ့ရင်မိုက်တယ်ပေါ့တော်တော်မိုက်တယ်တော်တော်မိုက်တယ်နော်ဘာကူရောကြိုက်နေရပဲအဲ့ဆိုအဲ့တချင်းမမြင်ပါလား NTV ပါတစ်ခါလည်းပါမှာလားတော်ရတော့ပြောထားတဲ့အထီးကတော့ audio ပဲပြောထားတယ် juice မှာလို့တော့ပြောတယ်ဟုတ် juice မှာနားထောင်အောင်ပေါ့နားထောင်အောင်ကဲဟုတ်ပါပြီကဲအဲ့တော့မောင်ရှင်လေးအလှည့်လုပ်ပါအောင်ပါတချင်းစီတောင်းနေပြီဘာချင်းစုံပါလဲဒါမို့ခုနကျွေးကြတဲ့တချင်းစုံပြပါလားဒါမှမဟုတ်ပဲတခြားဘာချင်းစုံပြချင်းနည်းနည်းလောက်ကြီးပြလူစားကော့ကူတီးဆိုလူစားတဲ့လူဖြစ်နေတယ်ရေးတယ်လဲမီးတယ်လဲစုံပြပါတဲ့စုံပါတော့တဲ့စောင့်နေပါပြီတဲ့အများကြီးပဲဆုံးလာဆိုခိုင်းနေမောင်ချိုအကြိုက်တဲ့ချင်းချင်းဆိုဆိုပြရတယ်အဲ့ခုလောထထားရဝင်တယ်မြန်မာဆုံးမှာလားဝင်တယ်များတယ်ကဲအဲ့လောထထားတဲ့ချင်းဆုံးမှာလားဆုံးမှာလားဆုံးမှာဆုံးမှာဆုံးမှာနည်းနည်းလောက်ဆုံးပြလိုက်လေရဒီကိလို့အဲ့ device device အဲ့ core ဆိုဆိုနော်အရှင်းတင်လေးအများကြီးဖိနေတယ် rap ကတော့မဆိုတော့ဘူးလေနော် rap ကတော့ rap ကကိုဘွားရောဟာဗီဒီယိုခေါ်ခေါ်ပြီးနာမည်ခေါ်ပြီးလိုက်ပါအောင်ဒီမှာမျိုးဆက်ပိုင်းလို့ခေါ်ပြီးကြပါအောင်မျိုးဆက်ပိုင်းခေါ်ပြီးလိုက်ပါမျိုးဆက်ပိုင်းမျိုးဆက်ပိုင်းမျိုးဆက်ပိုင်းခေါ်ပြီးကြပါအောင်ရှစ်တိုင်းကြိုင်မိကုန်းနေမေးရောနော်အခုဒီမောင်ချိုလေးချင်းဆိုပြီးရတယ်မိကုန်းလေးနေမေးရောနော်အဲ့ကြိုင်ဖတ်ပေးမယ်အကုန်ဖတ်ပေးမယ်အဲ့ကြိုင်အဲ့လိုဖြစ်မမြင်ဘူးလားပြော F ဆိုအဲ့ရဆိုဟုတ်ပါပြီအဲ့ဒါဖြစ်Baby, as I'm breaking my heart, as I'm dreaming, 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 as I'm dre
ော့ဒါ live ဆိုပြရဆိုတော့တကယ် mind နေချင်းနဲ့ဖုန်းလို့ပြပါဒါမျိုးဆိုတိုက်ထားတာမျိုးအခုမှသူလက်တိုက်ရိုက်ဆိုပြရနေအောင်လုံးอ่ะတော့ပရိသတ်တွေဒါ live ပြခြင်းတော့ gallery ရဲ့တော့အခုမှစပြီးပြရဟုတ်တယ်ဖုန်းလို့ပြကြပါဖုန်းလို့ပြပါအဲ့တော့ဒီတချင်းလေးကြောင့်အောင်ဆီလေးနဲ့ပြပြပါအမွေတက်များချင်းလေးတချင်းကဟိုမရှိုးပြန်ဝဲပြီးတဲ့ကိုယ့်အဖွားရသူကတချင်းလောက်ရှင်တယ်ဆိုပြီးလာပြောတာဗောနော်အဲ့တော့ပြောတော့โอเคဆိုပြောလိုက်ပြီးတော့တနစ်ကြော်ကြော်လောက်ကြာတော့မှအဲထပ်ပြီးတော့မဟုတ်ပြန်လာပြောသူအယ်ဘမ်လေးလုပ်နေရဲ့ဒါပေမဲ့ဒီကိုဗစ်ဖြစ်တော့သူအယ်ဘမ်မထွက်လိုက်ရတာထင်တယ်သူအယ်ဘမ်လေးလုပ်နေရဲ့အဲ့ထဲမှာတခြားဆိုတွေလည်းပါတယ်ဗောနော်အဲ့မော်ရှိုးလည်းပါခြင်းလားအဲသူကတော့မော်ရှိုးနဲ့လုပ်ခြင်းလဲဆိုတော့မော်ရှိုးကလည်းအော်လုံးမှာဗောဟို try ခြင်းတယ်ဗောနော်အဲတော့လည်းโอเคဆိုပြီးတော့โอเคလို့ပြောပြီးတော့လည်းနောက်နည်းနည်းကြာသွားတယ်နည်းနည်း5-6လောက်ကြာသွားပြီးတော့မှသာစားလာလိုက်ရပြီဆိုပြီးတော့ဟိုကိုသားကြီးရမချို့အပောင်ရေးပေးရပါတော့။အဲ့ဒါအိမ်မှာကြီးလာချင်းဘာညာလုပ်ရင်းနဲ့ဆုပ်ဖြစ်သွားဒီတစ်ချင်းလေးရ။ဟုတ်ကဲ့ပါ။အဲ့ချင်းရဲ့ဟာနှစ်ယောက်ကြိုက်ထားတဲ့ရိုက်ကူးလေးလေးကြ။အဲ့လေးနည်းနည်းကြပြပေးလို့ပြိတက်စီကျွန်တော်ကြိုက်ကြတဲ့သူတွေများတယ်။တက်တက်တော့တက်တက်တက်တော့လည်းရှိရတာ။အဲ့တက်တော့ကတချို့မကြိုက်ကြဘူးပေါ့နော်။ဘာလို့လဲဆိုတော့ဟိုကြည့်ပြီးတော့လေဟိုဟဲ့ဝတ်တုံနာပဲဆိုပြီးတော့ဒီတော့ပြင်မောင်မောင်ချိုလေးကွာဖြစ်ပါတယ်အေးဟုတ်တယ်မကျော်လေပါတော့နော်ပြင်မောင်ဟုတ်တယ်ဟုတ်တယ်တကယ်တကယ်ဒီလောက်လောက်ပဲဟုတ်တယ်လောက်လောက်ပဲခုံးမရအဲညခုံးအေးဒါရင်းနေတယ်အလားအလားအဲ့တော့ဟိုတချို့ကျတော့ဘာလို့အရန်ဝရလို့ပြောတယ်ပြီးလို့ရှင်ဟိုဗာလဲဟိုကိုရီးယားမင်းသမီးလေးတွေကလည်းပြောရသူလည်းရှိပါတယ်အဲ့မဟုတ်ဘူးပြည်ပြည်တချို့လည်းကြိုက်ကြတယ်တချို့ကကြော်လဲမောင်ချို့ကိုဒီပို့ပြောမယ်အမှုပညာအတိုင်းဝိုင်းဘက်ကမောင်ချို့အဲ့လိုပုံစံမျိုးမမြင်ဘူးရတဲ့သူတို့ကကြော်မိုက်တယ်လို့ပြောရပေါ့နော်ဒါပေမဲ့တချို့ကကြော်လဲမကြိုက်ကြဘူးတချို့ကကြော်လဲဟာဘာပုံကြီးလဲတည့်မလားဟိုပြောမယ်ဆိုရင်ကော်ဝဲနဲ့မောင်ချို့ဆိုကော်ဝဲနည်းနည်းပို့သေးရပေါ့နော်မောင်ချို့လည်းဆိုတော့အဲ့ဒါဖြစ်ကြတော့မောင်ချို့ကလည်းအဲ့ဒီကင်မရာတို့ဖြန့်တော့မောင်ချို့ကအရှိမရောက်ဘူးဒီလိုနှစ်ယောက်ဖြတ်သွားပို့ကြီးသလိုဖြစ်သွားတာပေါ့နော်အဲ့တော့ကော်ဝဲတတိတိဖြစ်ပြီးတော့မောင်ချို့အကြီးဖြစ်သွားတော့ဟမ်ဘာလဲโอ้ไอ้ไอ้จี้นี่พี่เนี่ยผิดเลยติ๊มว่าเลยวันน่ะပြောတော့ไอ้ตัวเนเนเนนี่ก็เสร็จแล้วจับว่าได้ပြီးတော့လုံးဝเสร็จไม่จับอูလို့ပိန်တော့တော့มาจี้สุပြီးတော့လို့ကျိန်ွားထားတာဗောကျိန်ွားထားတာအခုပိန်ွားရင်ဟုတ်တယ်မိုက်ပါတယ်အဲ့ဘယ်လိုလောက်ကရိုက်ထားမှာသူจับပြီလားเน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 จับပြီဗောเนเนจับပြီဗောဒါပေမဲ့ไอ้တဲ့ကတော့မော်ချိုးတော့အဲ့ဟာကိုလေးစောင်းဟိုဒီမှာပြောနေတယ်จี้နေပြီအရင်ကြည့်နေပြီဟောဘာလို့လဲဆိုတော့ဟိုဗာရှိုတိောက်ဆောင်ထားတဲ့ file ပေါ့နော်လောကဘရိုးတဲ့ခံတော့ဘရိုးပြီးတော့အေးအဲ့ဒီဘိုးတဲ့အခန်းမှာလေလောကအသေးနောက်နေဆိုတော့ရင်ကြီးကရိုက်တော့မှာဟာလားရှောက်ဘိုးနဲ့တော့ရှိရပါဘောနောက်နေဆိုရင်ကြီးကရိုက်တော့ဟောအေးရိုက်ဘူးတော့ဟောငူရွက်တော့အတွေ့အကြုံလေးတွေနည်းနည်းပြောပြပေးပါဦးဘယ်လိုထူးထူးခြားခြားလေးတွေအတွေ့အကြုံဆိုရှင်လေမချွတ်ပြောမယ်ဆိုရှင်အဲ့ shooting မှာလေမချွတ်အရန်စာအကုန်လုံးမချွတ်လိုက်စာနေ driver ကိုလည်းစာတယ် core web ကိုလည်းစာတယ်အဲ့လိုမျိုးအရန်စာတော့အကုန်လုံးကဟိုပြပြွှေရှင်နဲ့တည့်မလားမောင်ချိုးကအဲ့လိုဟာတာဟာတာလူပဲဖြစ်နေရပါတော့အဲတကယ်လေပြောလို့ဆိုတော့အဲ့လိုမှမနေရင်အလုတ်ကအရန်ပင်မန်းတဲ့အတွက်ကိုပင်မန်းရဲ့ပင်မန်းတဲ့ပုံစံနေလိုက်မှဆိုရှင်ပို့ပြီးတော့အလုတ်မလုံနိုင်တော့ဘူးအဲကြတော့မပြောပြောင်းအောင်နေတယ် crew တွေကိုလည်းပြောင်းအောင်လုပ်တော့အကုန်လုံးကလည်းပြပြွှေရှင်နဲ့ stress မရှိဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးမောင်ချိုးပြပြပါဖြစ်နေတဲ့အချိန်မှာ driver တွေကနေတော့ပြင်ငိုတဲ့အခန်းကြီးရမှာနော်နေအဲ့လိုလုပ်လို့မရဘူးဆိုပြီးတော့လေကြိလိုက်ပါလို့အဲပြောပြီးတော့တကယ်ရဲ့ရဲ့ပေါ့အမငိုပါလေရောအဲ့တော့ဒါကြိုက်တာတွေကတော့ဘယ်လောက်တိဟိုပြောပြမယ်အနိုင်ကျင့်လေဆိုတော့မော်ချိုငိုနေရတယ်နိုင်ခွက်လောက်ရှိမယ်အဲ့တော့သူကလုံးဝကက်လို့မပြောဘူးမော်ချိုကလည်းသူတို့ကက်လို့မပြောချင်းငိုရဲအသေးငိုရတာလို့ပြောဆိုတော့ဟိုအဲဒါပေမဲ့သူတို့ကလည်းဟိုကောင်းတဲ့အကွက်ကိုပဲရိုက်နေပါတော့ဒါပေမဲ့ကြီးလိုက်တော့လည်းရိုက်ထားတော့မိုက်တယ်အဲ့တော့မော်ချိုလည်းရဲ့ကိုသူကအငိုထားပါရဲ့ music video ပြီးလို့ရှိရင်သူကအငိုထားတဲ့နိုင်ခွက်ကြီးပဲတက်တက်ထွက်ထွက်တော့မှာခွေထွက်ပါငိုလာကြည့်ပဲထူမှာဒီလောက်နိုင်ဝဲလောက်ငိုနိုင်နေဆိုတော့ဒါတော်တော်လေးဟိုနော်ဟိုဟိုအငိုပါရမီရှိမှရမှာတော်တော်ဟောချိုးကအငိုလည်းအရန်တန်လို့အရည်လည်းအရန်တန်တော်တော်အဲ့ဒါလေးစားပါဆိုကျွန်တော်ဘလို့မမြင်ဘူးနိုင်ဝဲလောက်ဘလို့မငိုလို့ပြနိုင်ဝဲကဘုံတစ်စက်မှမထွက်ဘူးအဲ့လိုရိုက်ရင်ဘလို့မမြင်ဟောမချိုးလည်းအဲ့လိုအငိုတန်တာလည်းပါတယ်နော်အခါကျချက်ချင်းစိတ်လို့ချင်းခါကျသူ့သူ့စီဖုန်းခေါ်တယ်တော်တယ်အရင်အပိကအရင်ပြတ်တတာပါတယ်မစိတ်မြင့်သူ့စီဖုန်းခေါ်ဟုတ်လားအရင်အတက်ပါအတက်သူ့စီခေါ်တဲ့အတက်တော့ရမှာဟုတ်လားဘလို့ပြောလဲသူအပိကမလို့လို့ပဲဖြစ်တယ်မင်းเออบ่เอဟုတ်တယ်ဟုတ်တယ်เอလေဒါပဲအာဖေစကားအာဖေစကားဒါပဲတော့တကယ်ဒါပဲသူเอเอဘောเอမဘောနဲ့မဘောနဲ့เอဟုတ်တယ်ဟုတ်တယ်စင်ပြေသွားမှာပါစင်ပြေသွားမှာပါဘာမှဖြစ်နေဘာမှဖြစ်နေဩဒါပဲကိုကတော့ငိုလို့ပြီးသွားမှာ तू อ่ะเอเอအိတ်တော့အိတ်တော့အိတ်တော့ဟုတ်ပြီဘောအဲ့လိုဇွတ်အိတ်ခံလိုက်တယ်ပြီးရောဇွတ်အိတ်ခံလိုက်တာအဲ့လိုဆိုတော့အဲ့ဆိုဂျူရတခါငိုဘောအဲ့လိုဖြစ်တာလည်းမရှိစိတ်ကြတာစိတ်တကြလည်းမရှိဘာဆိုလေးပြန်ချော့ပေးရရှိလားနှင်းသိမ့်ရရှိဘူးရှိဘူးရှိဘူးလားဟုတ်လားအကြီးကြီးရှိတယ်ရှိတယ်ရှိတယ်မရောမရောဘူးဘုံချုံဘုံချုံအေး
ဘာပြောနေတာဒီနေ့ရောက်သူတို့ညမှာနားလည်စကားကြီးပြောနေဟုတ်အဲ့လိုမငုံစားအငူရောငူတယ်ကျွန်တော်အဲ့လိုကိုကိုဟာကိုတော့ငူတယ်ကွာစိတ်ညစ်ဆန်ရှင်းရင်တော့ဒါပေမဲ့ခန့်ပြောလို့အဲ့လိုစိတ်နေပါရိုက်ရင်အဲ့လိုမထွက်ဘူးကွာအဲ့ဘယ် mood ထက်တယ်မရဘူးဘယ်လိုစေပေါ့နော်အဲ့လိုရတဲ့တော့ပေါ့ကိုတောက်ထဲတော့ဘယ်တစ်ခါကျရှင် तू like တွေပါတခြင်းဆိုတော့မလိုတောက်ကြည့်လို့ရှင်လေခါကျ तू အကွဲစီးတွေဆိုရင်မျက်ရည်လေးပါဝဲနေတာအကြံညင်းတွေပါများတိုက်ဆိုင်အဲ့လိုကတော့ဖြစ်လာဒါပေမဲ့အဲ့လိုပေါ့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 တော့မကြပေါ့တော့မကြပေါ့ဒါပေမဲ့အဲ့လိုမျက်ရည်လေးဝဲပြီးမျက်လုံးလေးရရောင်လေးတောက်အဲ့လိုပေါ့မဟုတ်ဆိုအဲ့နိုင်ဝဲငုံတဲ့အချိန်မှာဘာကိုစဉ်းစားပြီးငုံငုံနေရလဲအဲ့အချိန်ဘာလို့တွေ့မှရမှာလဲတချင်းတချင်းခုနတချင်းမော်ချိုပြောတဲ့အတိုင်းပဲအဲ့မော်ချိုကဘာဆွဲတချင်းကိုပဲအဲ့လိုရိုက်ခံနေ15မိနစ်လောက်အလိုတွေကဖွင့်ထားအမှကီသွင်းနေတာတော့မှုတွေသွဲတချင်းကအတူချင်းကတကယ်လေမှုတော့တော်တော်ရဟုတ်တယ်အတကယ်တော်တော်ရနားထောင်နေတဲ့သူတွေကလေရင်ထဲမှာတစ်ခုကြံနေပါတော့အဲ့ဒါကမော်ချိုကလုံးဝဆွဲထည့်ရင်ထဲကိုဆွဲထည့်လိုက်ပြီးတော့ဘူဆိုင်တဲ့ချိန်မှာလူနိုင်ကလောက်ဆက်သွား။ကဲအဲ့နိုင်ဝက်လောက်ကတော့ဟိုကကျွေးပြောတယ်လို့မျိုးသိလာလဲ။လာပါလား။ဟုတ်ကဲ့ပါ။ကဲအဲ့တော့အခုဟိုကခင်ဗျားတို့ခုနပြောထားတဲ့အတိုင်းမိကုန်းလေးမိပေးမယ်ဆိုတာလေ။ဘာလို့ဆိုကုမနေမဖက်အချက်တွေစိတ်ဆိုးလိမ့်မယ်။အားလုံးစိတ်ဆိုးရလိမ့်မယ်။ကဲဖက်ပြေးကြပါအောင်နေအောင်လို့။ဘာတွေလဲ။ဘာတွေပြောနေတာအများကြီးပဲ။ကုမနေမိလို့ရပြီနော်။ရေတမက်ရေတလက်မိတလက်လေးဆိုပြပေးပါတဲ့။ဦးဇွဲတဲ့။ကဲမောင်မောင်ချိုလေးနေအောင်လို့ဖက်ပေးပါ။အများကြီးပဲ။ကဲရလားခင်ဗျားတို့ဖက်ပြပေးရမယ်တချို့ဟာလေး။ဒီစပယ်ကလေးနဲ့အရန်လိုက်တယ်မမမောင်ချိုတဲ့။စလီဆလပ်Celebrity crash in the middle. Ah, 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 ah,သားတော့မြင်းမင်းတို့ကာယဝန်ကလေးကိုချစ်တယ်တဲ့ဒါကမင်းနေနော်ဟိုနေ့ကမက်ခရိုဘာသွားလောက်တာလဲအမတော်တဲ့ဘာလို့လဲဘာသွားလောက်တာလဲအော်မက်ခရိုပေါ့တော့ဝယ်တာကိုပြောတာတော့ဝယ်တာတော့ဝယ်တာဈေးတော့ဝယ်တာပေါ့မက်ခရိုတော့တော့ဝယ်တာပေါ့ဈေးတော့ဝယ်တာပေါ့ကဲမင်းကလေးအမတချင်းလေးဆိုပြပေးတချင်းမဲ့ဆိုခိုင်းနေတော့တာပဲခဏလေးဆိုပြပေးအောင်မဲထပ်ပြီးတော့ခင်ဗျာအမတွေခဲ့နေကောမန်ကောမန်ကဟိုဖြစ်နေရတော့မောင်ချိုဆေးဆိုးရင်လည်းမမကျူဝယ်ဘလို့ချော့လဲတဲ့အဲမဟုတ်သူကခဏပြောပြောတယ်သူချက်ပုံစံကလိုမျိုးစက်ကောင်ကဘာကဘူးကွာအဲဟိုချက်လို့တော့ဒါပဲပြီးပါပြီဗောမပေါ့ဆက်ပြီးပါပြီဒီမေးလေအဲသူကလည်းချက်ပြီးမပေးမေးလေးပြီးဟောလာအေးပြီးရောကွာပြီးပါကောင်းရင်ချက်မယ်မကောင်းဆိုပြီးရောတိတ်နောက်နေ့ကျတော့ပြန်ဒီတိုင်းပုံမှန်ပြန်ဖြစ်သွားဟုတ်တော့ဟောအဲ့လိုမျိုးစက်ကောင်တွေဘာနေလဲမရှိပါဘူးခဏပါကဲတချင်းနေစကားလေးတွေမေးပြပါထူးထူးခြားလေးမေးတော့လေဒီမှာဒီမြောက်ရဲ့ relationship အကြောင်းကိုလည်းမေးလို့ရတယ်ဒီလိုကအကြောင်းရရင်မေးမောင်နားလည်းပြပါဆိုပြပါတယ်ငိုချင်လာလို့လေဟဲ့ဘာကြွဖူးဖူးကိုတက်ခေါ်ပြပါတယ်ဖူးဖူးတက်ခေါ်ပဲဖူးဖူးလားဖူးဖူးကဖူးဖူးမှာအော် melody wall တော့ကပထမရတဲ့ညီမလေးကိုသူနဲ့ချစ်စရာလေးဟုတ်တယ်ဖူးဖူးတက်ခေါ်ပြပါတယ်မင်းအားပေးနေချစ်တဲ့ဒါပဲပြောနေကြတယ်ကဲအဲ့ဒါဆိုရင်တော့ခင်ဗျမေးကမမေးဘူးဆိုရင်တော့တခြားရတယ်တွားတော့မယ်နော်မေးကမမေးဘူးလားချစ်တို့အမမေးကနေချစ်တယ်ဆိုโอเคအဆူကမေးတော့မယ်အော်အေးမင်းကုန်းနေယူထားတယ်သူတို့တယောက်ချင်းစီမင်းကုန်းလေးရှိတဲ့ screenshot လေးတွေယူထားတယ်ယူထားတယ်အရှိပဲမေးတာတွေရဒါပေမဲ့ခုနမေးပြီးသားခါလေးလည်းပါတော့ပါတယ်ပါတော့ပါတယ်ဆိုတော့နေဘာလေးတွေမေးထားလဲအော်နှစ်ယောက်ဓာတ်ပုံတူတူရိုက်ထားတာလေးရှိရဲ့ဒီအဲ့လေးချင်းချူကောင်ကောင်ဝင်လေးနဲ့အဲ့ဒီရတယ်မှာအဲ့တော့ငါရိုက်တာ3ယောက်ရိုက်ထားတာပေါ့ဟုတ်ဟုတ်တယ်မဝေးထင်တဲ့3ယောက်ရိုက်ထားတာတမင်တူလေးနဲ့ဟုတ်ကိုကြောင့်ကြာသေးဘောကြာသေးကြာသေးဘောသူကဟိုကိုကြုံမြောင်းရဲ့ idea ပေါ့နော်သူကကျွန်တော်ကအဲ့လိုနည်းနည်းဟိုကြားဆန်တဲ့သူတွေကိုသူက main delivery ဆန်တယ် delivery ဆန်ပြီးလိုက်တာကိုခိုင်းပြီးတော့ကြားဟိုင်းတာသူကအဲ့လိုအဲ့ဒီပုံစံဝင်ပြီးကြားဟိုင်းတာဆိုတော့ကိုရီးယားလည်းဝင်ပြီးတော့ကြားလိုက်ရကြားလိုက်ရတယ်မလုပ်ချင်အောင်တိတ်ပြီးတော့ကော်တီပဲပေါ့အဲကော်တီဖြစ်သွားခေါင်းဝင်လေးနဲ့ဆင်တူလေးဒီမှာမေးထားတာနှစ်နှင်းနဲ့မိုင်းစုံလေးတွေဘယ်လောက်ထိချင်လဲတဲ့ညောင်နှစ်ယောက်လုံးအပင်းနေတဲ့ပုံလေးရင်းနဲ့လောက်တစ်ချက်လေးရတော့မေးသလားမမေးနဲ့အရင်မေးတယ်လောက်တစ်ချက်လေနေရာတစ်ချက်လေးညများလုတ်ပေးအဲ့ဒါတော့အများနဲ့ပြောပါတယ်ပြီးတော့အဲ့ရံပြည့်စိတ်ဆိုးလေးရှိလားဆိုတဲ့ကိစ္စလည်းမေးပါတယ်ဒါခံချိုးတော့မေးပြီးသွားပြီဒုတိယ Elvan ဘယ်တော့လောက်စပြင်မလဲအနည်းအောင်လုံးဖြည့်ပေးပါလားထပ်ပြီးတော့ထွက်မဲ့ Elvan အတွက်ဘယ်လောက်ကြာအောင်မလဲပြည်သက်တွေညှော်အောင်မလဲဆိုရင်ကျွန်တော်လည်းကျွန်တော်လုံးနေပြီဒီ2020အထဲမှာဖြစ်မလားပဲတော့တကယ်20ဆယ်ဖြစ်မလားဘောနော်ဖြစ်မလားပဲဖြစ်ဖို့ကြိုးစားနေ20ထဲဆိုတော့အခုပဲဇူလိုင်ဩဂတ်စက်တင်ဘာလို့ဘာလို့အေးဘောတကယ်ရှောက်ပြောမပါဘူးအဲ့လိုမှန်းထားတယ်လို့အဲ့တော့ဇူလိုင်အပ်ပြီးပါအောင်မောင်ရွှေကမောင်ရွှေမောင်ရွှေလုံးဝမရှိသေးဘူးဘာမှမစားသေးဘူးမောင်ရွှေ single လေးပဲထုတ်ဖို့ရှိပေါ့ single လေးထုတ်ဖို့ရှိမယ်ကဲဒီမင်းကအကြိုက်ဆုံးမလို့
ไม่ไปมาบีดีกว่าเมียไม่ถูกก็ไม่ได้อ่ะเนี่ยเอาลงเนี่ยอีซ่าอีซ่าแล้วพี่ไปเลยเลยแต่ละอบอยู่ขึ้นมาสิเนี่ยพี่ไปแล้วเนี่ยเอาลงเปียวขึ้นนะใช่ๆเพราะฉะนั้นเราใส่ไปแล้วมันก็ทําได้เอาลงเรามีแล้วมีแล้วโอเคได้ไม่ใช่ป่ะใช่แหละแกจูอ่ะเลยอ่ะเราเราใส่ไปแล้วมันก็ทําได้เอาลงเรามีแล้วมีแล้วโอเคได้ไม่ใช่ป่ะใช่แหละแกจูอ่ะเลยอ่ะเราเราใส่ไปแล้วมันก็ทําได้เอาลงเรามีแล้วมีแล้วโอเคได้ไม
ไม่ใช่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 ไม
တင်စားရင်တင်စားစရာမရှိဘူးတင်စားရလောက်တဲ့ဟာမရှိဘူးပေါ့အာကျဲရစစ်တင်စားရလောက်ခဏကိုရရန်ကြီးရောဘာနဲ့တင်စားမှာလဲဘာလဲမင်းနေရတယ်အမအမအမမေးကမကျွန်တော်လောက်ထားတဲ့ဟာလေးကြီးပဲနှစ်ယောက်တည်းတစ်ချင်းလေးတမို့လောက်ဖန်တီးခိုင်းတဲ့ဟာလေးကြီးပဲအမမေးပြီးသွားရေခုနအများကြီးပဲကိုကျော်မြောက်ကိုဒီလိုက်မှာနှစ်ယောက်တည်းတစ်ချင်းလေးဆိုပြပေးတဲ့ဒီဟာလေးပဲမေးထားတာမတ်မီးတဲ့ဟာလေးပဲအငွေ့တက်များတစ်ချင်းလေးတဲ့အန်တီရီထွက်ခါနေပြီလားအရင်ကြည့်ကျင်နေပြီခုနဟာကိုပြောနေရအရင်ငိုခဲ့တဲ့ဟာကိုစစ်ပြီးတော့ထွက်တော့မှာထွက်တော့မှာဟိုလက်ကုန်ဒါပေမဲ့ August လောက်မပြောင်းဘူးနော် August လောက်နောက်လောက်မကူဒီလရဲ့မှာပဲထွက်ဖို့ရှိပါတယ်ဟုတ်ကဲ့အော်ဒီလရဲ့မှာထွက်တော့မှာနိုင်ဝဲငိုထားတဲ့ဟာမတော်တော့မယ်ကဲစောင့်နေကြပါလို့ရှယ်ရှယ်အာဘယ်လောက်ထိခင်လဲဘယ်လောက်ထိချစ်လဲဒါတွေဖြေပြီးသွားရင်နော်ခုနဘယ်ခုနဲ့မွေးတာလဲတဲ့ကျေဘယ်ခုနဲ့မွေးပြီးဘယ်ခုနဲ့မှတချင်နေစသဖြင့်ဆက်ဆိုရလဲဘယ်ခုနဲ့မှရေးစားစထားခဲ့ရလဲဒီဘေးကောမိုက်တယ်နော်ကျွေးရတော့ကျွေးရတယ်ဘယ်နှခုနဲ့မှဝေးပါဦးရောဘယ်နှခုနဲ့မှတချင်နေစဆိုရလဲပြီးတော့ဘယ်နှခုနဲ့မှရေးစားစခဲ့တော့သူကစဉ်းမမှုထလဲတော့မာလေးနဲ့ငါလည်းဩငါတို့မှရေးစားရမှာမဟုတ်ပါဘူးလို့ဟိုကမွေးရ97မှာမွေးတာကဒါပေမဲ့ဟိုချင်းဆိုတာငါလည်းလည်းဆိုတာဟုတ်ကိုရစီကတပါးကြီးဖြစ်နေကိုရစီကမရတော့တပါးကြီးဖြစ်သွားတယ်နားပြီးတော့ပေါ့ဆိုငါလည်းကျွန်တော်စုကိုက်အတီးတွေပြန်ရတယ်ဗောနော်အဲအကြောင်းကိုစားပြီးပေါ့အဲတိုင်းကိုစားပြီးပြန်ရတယ်အဲဆိုကဲဒီဆပ်ဘောင်ကဆိုတာငါရန်ကလေးကဆိုတယ်ခုတတိဆိုနေတယ်ပေါ့ဟုတ်ကဲ့ဘယ်နှခုနဲ့မှရီစာစထားခဲ့ရလဲဆိုတာလေးရောအပြည့်ကျူးလားဘယ်နှခုနဲ့မှဆို first year မှာထင်တယ် first year တဲ့ကဲဟုတ်တယ် okay ကဲဒုတိယအဗန်နီယာဒါလေးကတော့မေးပြီးသွားပါပြီနော်အဲ့တော့အချစ်တို့ကြီးတခြားဟိုဟာလေးမေးခွန်းလေးမရှိဘူးဆိုခိုင်းတော့မေးတော့မယ်ဩမန်းလေးသူလားတဲ့အင်းမျိုးပါဥကျုပ်ပြက်ကပါမျိုးပြက်အင်းမျိုးပါဟုတ်တယ်ဟုတ်ကဲ့ပါဘာလိုမျိုးလဲလို့လဲမေးထားတာရှိရဲ့မေးခွန်းရှမ်ပအိုဘာဘူးလေဟုတ်လေအမို့လေဘာဘူးလေဆိုတော့ဘူးရှမ်းအဖေရှမ်းမိရှမ်းပေါ့လို့ဆိုရင်ဟုတ်ရှမ်းပေါ့ဘယ်လိုသေးအေးမောင်စုံလေးကကြတော့ဘာကြောင့်ပြောမှာပဲပါမှာပဲတော့ဆက်ဆက်နော်ဒါပေမဲ့ပြောကြတာတော့မောင်ချိုးရဲ့အမေရဲ့အဘိုးကဘိုးပဲအဖေရဲ့အဖိုးကလည်းဘိုးဆိုတော့ဟောဘိုးပမာဘိုးပမာအဲ့ဘိုးကစပင်းကားလိုက်တယ်စမော့ဖောရင်နာဘိုးဘိုးအဖိုးဟိုဘက်ဘိုးဒီဘက်ဘိုးဘိုးပမာဟုတ်တယ်ဘိုးဘိုးပမာဆိုတော့အဲ့လိုမျိုးနှစ်ယောက်လုံးရဲ့ဒီပြန်းပြန်းကငါးမှုလောက်ပြီးပါတာပေါ့အဲ့တော့အတားရည်နဲ့အဲ့ကြောင့်ဘိုးရုပ်ပေါ့โอเคโบยุโบยุบ่าวเลยเออหว่าจูนเนี่ยก็တော့အရင်တော့တော့မေးဖို့ပဲထင်တယ်ဒီကိုယ့်ရဲ့ဒီ MC မှာလည်းလာဘူးတော့လေဒီဖြစ်ချင်တဲ့ကိုယ့်ရဲ့ရီမက်ချက်တွေဘာလို့မေးခဲ့ဘူးမေးမောင်ချိုးလေးမေးရတယ်သူငွေတော့ဖြစ်ချင်တာဘာဖြစ်ချင်ခဲ့ရလဲငွေတော့ဖြစ်ချင်တာအခုဖြစ်နေတယ်ဘုတ်လေးလေးပြောလို့ရဘုတ်လေးလေးပြောလိုက်ရတယ်ငွေဘုတ်လေးပြောလို့ရတယ်ပြောလိုက်ပြောလိုက်ရတယ်အဲဟောကြောင့်ငွေလေးတဲ့တကယ်ဆိုတော့ဖြစ်ချင်တယ်အော်ဆိုတော့ဖြစ်ချင်တယ်ဒါပေမဲ့ဆိုတော့ဖြစ်ချင်တာဘာလို့လဲဆိုတော့ငွေကမောင်ချိုးအမြဲပြောလို့ရှိရပါတော့โอ้เออဆိုကြမောင်ချိုးတော့အရန်ကြီးတွေသူများရောထင်မှာပေါ့နော်မောင်ချိုးတော့အရန်ရှိရဖာညာဆိုတော့အဲ့လောက်ကြီးတော့မဟုတ်ဘူးဘာလို့လဲဆိုတော့မောင်ချိုးတို့ကအမေတနေကုန်နေနေဆိုရှင်မောင်ချိုးတို့ကအမျိုးတွေစုံတယ်မောင်တို့ကအကုန်စုံတယ်မိတို့ကလည်းမောင်တို့က၅ယောက်ရှိရတဲ့ဗိုလ်တုံးနေဆိုရှင်အဖိုးနဲ့ဖာမရဘူးသူတို့အမျိုးအကုန်လုံးလာတွေ့ရတယ်တနေကုန်နေနေဆိုမောင်ချိုးတို့အမျိုးစုံတယ်ဆိုလို့ရှင်အဲ့ကြမောင်ချိုးတို့အမေတို့မောင်ချိုးအတော်တို့ဆိုလို့ရှင်သူတို့ကวายပြောအဲ့လိုမျိုးသူတို့အကျွေးစည်ရင်းလေးတွေတည်ရမလားအဲ့လိုမျိုးဘယ်နေရောပြောအဲ့လိုမျိုးအကျွေးဟာတွေမြင်နေတဲ့အချိန်မှာကိုကတမေးကြီးလာဆိုတော့လုံးမယ်ပြီးရင်မေးတို့အကျွေးအကုန်ဆက်ပေးမယ်အဲ့လိုမျိုးရည်ရွယ်ချက်ကငငယ်လေးတည်းရှိရမကျိုးခုနှစ်တန်းပေါ့နော်တကယ်စတိလဲခုနှစ်တန်းနေစပြီးခုနှစ်တန်းအနေပြီးတော့တကယ်ဇောက်ချပြီးတော့ဆိုတော့တော့ကိုလုံးမယ်ပြီးရင်အကျွေးဆက်ပေးမယ်ဆိုပြီးတော့အဲ့လိုမျိုးစိတ်ထဲမှာငငယ်လေးတည်းရှိရအဲ့တော့တကယ်လေးဖြစ်လာတဲ့အချိန်မှာတကယ်လဲလုံးပေးနိုင်ခဲ့တယ်ဆိုတော့အရင်လေးပီတီဖြစ်တယ်ငွေလေးတွေကလည်းဒီဒီဖြစ်ခဲ့ရပါတော့ဒါပေမဲ့အခုကတော့မချိုးအဆူရောဖြစ်ချင်တယ်အဆူရောလည်းဖြစ်လာတယ်အဲအဆူရောဖြစ်လာတဲ့ပုံမှာဟိုဒီတိုင်းလေးပဲသွားခြင်းတယ်အဲလိုလည်းဆိုတာလေ
โอ้กูเลยเชื่อตัวเองเชื่อวะเนาะไอ้เช่นมันกูปูชิลาอ๋อกูเลยปูโจซาไหมปูโจซาเป็นตัวท่ากูเชื่อแล้วตัวปูมีอะไรกูตัวก็ปูวิโจซาหมูปูไซโตะไหมปุ๊บแล้วมาช่วยเราคืนดีอ่ะสรุปยังไงได้สรุปพี่ชินะคุณเลยสรุปโอเคแล้วเราตัดชัดได้จ้าวะเนาะจุ๊ยอ๋อไอ้เราอินเดียไม่พี่เราพี่เกตัดชัดได้จ้าละอ๋อจ้าไปตัดชัดได้จ้าถ้าคุณก็ได้ด่าล้านเนี่ยเนาะဟုတ်တယ်ဟိုလေဟိုဒါပေမဲ့ကိုတိတက်ဆအရွယ်ကလေးอ่ะဗောနော်ဒါပေမဲ့တကယ်တော့တချင်းဆိုဘူးကအရင်ဆိုချင်းလို့တော့မဟုတ်ဘူးဆိုချင်းလို့မဟုတ်ဆိုတာဆက်စားချင်းငါးလမ်းကကြတော့တေချာပြောရင်တေချာမသိဘူးလေအရင်ကဆိုဘာဖြစ်ချင်လဲဆိုဥမာဆရာဘာလို့ဆရာဝန်တို့အေဂျင်တွေကအဲ့လိုဖြေကြတာအများကြီးဒါပေမဲ့တကယ်တော့အင်ဂျင်နီယာတို့ဖြစ်ချင်တယ်အဲ့အင်းတွေကအဲ့လိုဖြစ်ချင်တဲ့စိတ်တော့ရှိတယ်ဒါပေမဲ့ဟိုကိုတိတက်ဆအရွယ်မှာတော့ကိုယ်တိုင်းလည်းတချင်းဆိုနေပြီဖြစ်တဲ့အတွက်ဟိုကိုဟိုဒီဟာဘက်ကိုရွေးချယ်ရွေးချယ်မယ်ရွေးချယ်ရတဲ့အတွက်လည်းဟိုပြောတယ်ဗောနော်ဆိုကိုကိုဆုံးဖြတ်ပြီးတော့ပဲအဲ့လိုတိတက်ဆအရွယ်မှာကစားပြီးတော့အဆူတော့ဖြစ်ချင်တာပါဟုတ်ဟုတ်ကဲ့ပါအဲ့တော့ဒီမဲ့ချက်တွေနဲ့ဆက်တူကြားခဲ့လို့လည်းဂုဏ်ယူပါနှစ်ယောက်လုံးမှမေးထားကြတယ်စာတော်လားမတော်လားနဲ့ပတ်သက်ပြီးလည်းမေးကြတယ်အကြောင်းသားဘဝ live တွေကိုမေးနေကြတယ်တော်တော်တော်ရွှေဖာလားမသိနှစ်ယောက်လုံးစာတော်လားဟုတ် IC က Ministry of Commerce သူကတော်တယ်ဟမ်ဘာတော်ဟုတ်ပြီအခုတော်တယ်ပြောတာအကြောင်းသားမတော်လူသားမတော်လို့သိဒီမှာမေးနေတာဗာမေးနေတယ်လားစာခိုးချဘူးလားလေအော်ကျောင်းမှာစိတ်တောင်းတော့မလားဆက်ကူကြဘူးလားကူကြဘူးလေဟာလားမိသွားလားမိဘူးလားစိတ်တောင်းတော့မဟုတ်ဘူးဟိုပါလေကျော်ကျော်တက်ကူတို့ကဟိုက final year မှာလာမသိကျွန်တော်အဲ့တော့ကသင်တန်း3လေးခုလောက်တက်တာကွာအမကီရမိတ်လည်းတက်တယ်အဲ့ဂျပန်စာပါညာအဲ့လိုချော့တက်အဲ့ဆိုတော့ဟိုတကယ်အတန်းချိန်တိတ်မမှန်ဘူးကွာဒါပေမဲ့ကိုကကျောင်းမှာကျတော့အနုပညာအမှတ်တော့အပြည့်ရတာပေါ့နော်ဟိုကကျောင်းကိုစားပြိုင်ထားဆိုတော့အဲ့ဆက်တီချေကြတယ်ငါတော်တော်မသိအဲ့နဲ့အဲ့ဟိုက final ဖြေရအောင်နှစ်ပြင်ဖြေရမယ်ဟာကျွန်တော်ဘာမှမသိဘူးဘာဖြစ်ရမှာဆိုတာအဲ့ဒါတော့ဖြစ်သွားလို့သွားလို့လေအဲ့နေရအဲ့တော့မဟုတ်ကျွန်တော်အဲ့ចောင်းမမှန်လိုက်တော့လေចောင်းမမှန်တော့ဘာဖြစ်ရမှာမသိတော့ဘူးကွာအဲ့လည်းအဖြစ်ကျွန်တော်အဲ့မှာသွားပြီးပေါ့ငါခိုးချရမှာဒီနေ့တော့ဒါပေမဲ့ခိုးချမယ်ဆိုချင်အဲ့ပထမဆုံးချိန်ခိုးချရပါဘောဟုတ်တယ်အဲ့ဆိုတော့ခိုးချចောင်း stage ចောင်းတော့မခိုးချဘူးအဲ့ဟိုတက်ကတော့မှာခိုးချမယ်ခိုးချဆိုတော့ဒီလိုမျိုးလူမျိုးဆိုတော့ကျွန်တော်ခိုးချနီးလည်းနေရာအများကြီးရှိတယ်ကျွန်တော်ကျက်တာကွာတရက်ရကျက်တာပေါ့နော်မနေ့ပြန်ဖြေရမယ်ဆိုတော့တငယ်ချင်းမြင်မြင်တော့မေးပါလေဘေးပုတ်လည်းငါပြောင်းစင်အဲ့ဘုတ်လေးကျက်ပြီးတော့ကိုသိပ်မရတဲ့ပုတ်ကြတော့ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ဟို toilet သွားတဲ့အချိန်မှာလေဟိုစောက်ကိုတိုက်ခိုးတာကိုတင်လာဟောစောက်မှာတင်လာပြန်ကျက်တယ်ကျွန်တော်မပြတ်သုံးရတယ်လေစာလိတ်လေးလည်းပါတယ်စာလိတ်လေးလည်းပါထလေးလေးပါဒါပေမဲ့ပါပေမဲ့ဘလို့ဖြစ်လဲဆိုတော့အဲ့ဒီမှာကြတဲ့ဆီယာမကကျွန်တော်တို့ရဲ့ IC ကဆီယာမပဲဖြစ်နေဆိုတော့အဲ့မှာတကယ်တော့တချို့ကပြောကြအောင်နော်ဟာကိုထန်လာဆီယာမကြလို့ရှိရင်အဆင်ပြေတယ်ဆိုပြောတယ်ဘယ်ဆိုဆီယာမတွေကတော့လွတ်ပေးမှာပေါ့ကိုဆီယာမဆိုတော့တင်လာတင်ပြီခဲ့ဒါပေမဲ့တကယ်တော့လည်းမလွတ်ပေးပါဘူးသူကလည်းအစည်းအဝေးညာလောက်ကြတယ်ဒါပေမဲ့လည်းအဲ့လိုသူများတွေလည်းပြောကြတာပေါ့ကြည့်ပေးတယ်ဆိုတော့ဒါပေမဲ့ကျွန်တော်အဲ့ဒါကိုတော့မသိဘူးဟာတော့ဘင်းကတီချေးဆုံးကဆဲကံလို့မဆိုအဲ့ဟာကြီးတွေတော့မယူလိုက်တော့အဲ့လိတ်ထားဟာကြီးကြံခဲ့လိတ်ထားမယူလိုက်တော့ဒါပေမဲ့ toilet ထဲတော့တစ်ခါသွားပြီးတော့စာပြန်ချက်လိုက်ပြီးတော့ဖြေးလိုက်သေးတယ်အရောက်ရပါတယ် toilet ခဏသွားပြီးစာကျက်တယ်နေဆဲအဲ့ဒါဒါပေမဲ့အလိုက်သေးတယ် toilet ဒါပေမဲ့အန်ဂျင်ရှိရင်တော့အဲ့ဒါဟုတ်တယ်မိသွားမလို့လွတ်သွားတယ်လွတ်သွားတာကံကောင်းလွတ်သွားကံအဲ့ဒါမလုပ်လဲမကောင်းဘူးနော်မိသွားရင်မကောင်းကဲအလဲရင်နေတယောက်ကောရင်နေတာသူလည်းရင်နေသူကအများကြီးခိုးချမလားမသိဟုတ်လားအော်ကျော်ဟိုပေါ်တတင်းလေဟိုဘယ်လိုပြောမလဲတကယ်ချင်းတွေကအပြတယ်သူကသူများတွေကကြည်ရပါဟုတ်တယ်သူများတွေကကြည်ရမချိုးဟာမချိုးတော့တခါမှအလိုရောခုမချဘူးဒါပေမဲ့တကယ်ချင်းတွေကတကယ်တတိရှိမှရမှာတိလားတကယ်အဲ့တတိရဲ့ကျစ်စင်အဲ့အဲ့အချိန်မှာတော့ရင်းနေအခုံဆုံးချိန်ဖြစ်တယ်လုံးဝစာမရတော့ဒါပေမဲ့တကယ်ချင်းတွေကအရန်အကူရတယ်အဘောဆိုတော့အရှိရလည်းပြရတယ်နောက်ကလည်းပြရဘေးကလည်းပြရအချိန်မှာဒါပေမဲ့မချိုးကဟိုအရန်ကြောက်တယ်ကိုယ်အရှိတတဲ့မှာပြနေအောင်လေလုံးဝမကူးချရရဲ့တကယ်တော့မကူးရတာကောက်ဆင်မကြည့်ဘလို့ဆင်မကြည့်ဘလို့လို့ပဲအဲ့လိုမျိုးကွာအဲ့တုန်းက၈တန်းနဲ့၈တန်းနဲ့တမိုင်းဖြေရတာမှတ်မှတ်ရတငယ်ချင်းတွေဘယ်လောက်ထိဟိုပြလဲဆိုရှင်မော်ချိုးကဒီအရှိမှာတယောက်နောက်မှာတယောက်မှာလားဖြေနေတဲ့တော့ခဏကိုတော့လိုကွယ်ပြီးနောက်မှာတော့စာရေးပြတာအဲ့တော့မော်ချိုးကလေကြည့်ရတယ်မှာဘလို့မှဘလို့မှမကူးချရရဲ့အဲ့ဟာကြီးကိုဘေးကလည်းပြတယ်အတူကလေဟဲ့မော်ချိုးဒီရေးရေးအချိန်စီးရောမှာဆိုတယ်လုံးဝမကူးရဲ့ကြာပါအချိန်အော်အဲ့တခါလေးနဲ့တခါလေးနဲ့တော့ဘယ်တော့မကူတော့မကူတော့ဖြစ်တော့ရှားအောင်ကြက်တယ်ဟိုဘယ်လဲ10တန်းထိရတော့လုံးဝအောင်စာမကောင်းမကောင်းဆိုတာစာလုံးဝမကြက်ဘူးစာကိုစိတ်မဝင်စားတာပေါ့စာမှာပါရမီမပါလာဘူးမပါလာဘူးအနုပညာမပါဘူးအနုပညာတော့ပါမယ်ထင်တယ်စာမှာတော့လုံးဝမပါလာဘူးအဲ့တော့ဖက်ဇီယာဖက်ဇီယာလည်းကြာအခုမှစာမှာပါရမီပါအနုပညာကုသေးရကုသေးရ
first year on the car, second year on the car lah. Okay. First year. Third year don't car. Sajiwao. Hey, that. Yeah, first year mah, the car just about I don't want. Either season two, ก็ได้สุดเอ้ยก็ได้สุดก็ได้สุดอืมไปเลยล้วนแต่เช่นเนี่ยแต่เช่นนี่ดาวนี่แหละแต่เช่นนี่ดาวไม่ว่าละเออเนี่ยกูนั่นเนี่ยเราสุดเลยอ๋อเดี๋ยวล้วนแต่เช่นเนี่ยแต่เช่นนี่ดาวนี่แหละแต่เช่นนี่ดาวไม่ว่าละเออเนี่ยกูนั่นเนี่ยเราสุดเลยอ๋อเดี๋ยวล้วนแต่เช่นเนี่ยแต่เช่นนี่ดาวไม่ว่าละเออเนี่ยกูนั่นเนี่ยเราสุดเลยอ๋อเดี๋ยวล้วนแต่เช่นเนี่ยแต่เช่นนี่ดาวไม่ว่าละเออเนี่ยกูนั่นเนี่ยเ
ใช่เลยจ้าอะไรเนี่ยเชลลี่ดีมากอะกลองเปลี่ยนเลยจ้าใช่เลยจ้าเลยจ้าเลยจ้าสวยงามมากเลยเนาะอ่ะเนี่ยเราเลยมีจ่ายเลยล่ะเอาเดี๋ยวเดี๋ยวจะเช่นบอลลูนบอลลูนจ่ายเลยบอลเช่นนิวไซด์มีอะไรเชียร์เลยบอลลูนบอลลูนมีอะไรจ่ายเลยอะไรเลยมีอะไรเปรียบจ่ายไปแล้วเนาะชิสเซลล์แบบนั้นนี่จ้าเนี่ยเราเปลี่ยนเปลี่ยวเลยบอลเนาะเปลี่ยวไปไล่เปลี่ยนนู่นสมัยเนาะอ่ะเชียร์สไตล์อะเราโอ้ผมว่าสวยจริงจริง
เนี่ยลื่นเนี่ยบ่บ่ช่วยตัวเจ๊ดิไอ้เนี่ยเนาะไอ้คุณน่ะบ่ช่วยสึกกับบ่เจ๊ดิสรแล้วอะล่ะเว้ยตั๋วแล้วเปลี่ยนโดอองลี่สวยมั้ยแหละอนาคตมาอะไรမျိုးไม่อีตัวออกมาไอ้เจ๊ดมาไม่ลุติไม่ลุติยังผิดเลยสรอะไรบ่บ่จะไม่ลีรออะยังเจ๊ดโอเคมาอะไรบ่ลีละพูเลยผิดกูเลยใช่ป่ะเนี่ยเอาลงสู่เลยสวยลี่สู่กูเจ๊ดโอเคผิดเลยดีป่ะดีป่ะอะแล้วอะกูดีเนี่ยเอาลงชิจาเลยปฏิบัติจิตด้วยอ่ะด
ne sa ka shi ne pyo pyo shin ne sa ka ya lo ma pyo de bo no oh moncho ye khu moncho khu lou khe de tchin le a long de ma moncho a yan chai de tchin le bo no tchin chai moncho ye chai so a lo pyo de oh ba le le ao ko ao do mho kwa moncho ye a chai so ne ya de bo မလိုလေအကြိုက်ဆုံးနေ့တဲ့ကတပုတ်ပေါ့နော်ကျွန်တော်တွေကတပုတ်ကခုမွန်ချိုလုံနေတဲ့တပုတ်ပဲဖြစ်တယ်အဲ့တပုတ်ကခုမျိုးစစ်ဗီဒီယိုလဲထပ်ဖို့လုပ်နေရဲမွန်ချိုတချင်းနဲ့အချောသွင်းဖို့ရှိရဲဆိုတော့အဲ့တချင်းလေးကိုနောက်အဲလင်းကားလောက်ကြာလို့ရှိရင်တော့ထွက်နိုင်အောင်ကြိုးစားနေပါတယ်ပြီးတော့နောက်တချင်းနေ့ကကျွန်တော်မွန်ချိုတို့ ကြည့်ချပါရဲ့။မွန်ချိုအရက်လောက်ချစ်တယ်ပေါ့နော်။အရက်ရှိပါတယ်။ဆိုတော့ဟိုမိုင်းဆိုးနေမရှိလို့ရှင်လေဒီလိုမျိုးချဲမွန်ချိုစားဖြစ်လာမှာမဟုတ်ဘူး။ဟိုဘာလို့လဲဆိုတော့ဒါဖန်တွေကလည်းအဓိကကြတယ်မွန်ချိုမျိုးပညာရှင်တွေကကျွန်ဖန်တွေအဓိကကြဖြစ်တဲ့အတွက်သူတို့ကတော့မွန်ချိုတို့မိဘပေးလို့ရှင်တော့မိုင်းဆိုးနေပေါ့။
အရင်လေအရင်လေရေးကြည့်လို့အရင်လေချစ်ပါတယ်လို့ဟုတ်ကဲ့ဟိုတို့တွေပြောစကားကိုလည်းနားထောင်နေတယ်နောက်နေဆိုတော့ချစ်ချင်းကြီးတော့နားမထောင်နိုင်ဘူးနော်ဘာလို့ဆိုတော့မောင်ချိုးပုံစံလေးတစ်ခါကျရင်ဖြစ်ရှင်ဖြစ်တယ်ဖြစ်ရှင်မဖြစ်ဘူးမိန်းသားမိန်းမပုံစံလေးချိုးကမြင်ချင်းနေလူမျိုးခေါင်းဝင်နေဝက်ပါညာကျတော့ဟိုမကြိုက်ပေမဲ့လည်းမောင်ချိုးတိခံပြီးဝက်ပေးတယ်ဒါကျတော့မောင်ချိုးရဲ့အချစ်တွေဖော်ပြတာပေါ့နော်ဒါပေမဲ့ချိန်ဆပြီးတော့သွားမှာပေါ့ချိန်ဆပြီးတော့သွားတာပေါ့ဟုတ်ကဲ့ပါတတူးပြပါတယ်နော်မောင်ချိုးလေးကိုပြောနေရလားဟာအမတတူးရမသိလားသိဘူးမာကြီးကွဲကြပဲသိကြတတူးကြည့်ရမသိအဲရှိရမချိုးပါအာတခုအဲပြီးတော့ဒီမှာနှစ်ခုပြီးတော့ဒါတော့မချိုးအရင်ချစ်တဲ့ခွေးလေးသေးသွားလို့သူအမတ်တရထိုးတာတတူးလေးအတတူးချစ်ကြိုက်တဲ့သူတွေကဟောဖြစ်တယ်နော်မောင်ချိုးလေးတတူးအရင်ကြိုက်တတူးအရင်ကြိုက်တယ်ငွေရဆိုရှယ်လို့ကြောင်းပါလေလို့ soft but amazing တယ်လေလက်တစ်ချောင်းတော့မရေးတာအရင်ကြိုက်တာငွေလေးတွေကအဲဆိုတော့ကိုကြည့်လာမေရတခုပဲထိုးရတယ်ဟာလေးခုထိုးလာတယ်မေရတော့အမတ်တရားတွေတခုခုပေါ်လာတိုင်းတက်တူးလေးတွေထိုးထားတဲ့သဘောမျိုးပေါ့အမတ်တရားတခုပေါ်လာတခုတခုပေါ်လာဆိုတော့အမတ်တရားတွေနန်းဆိုတော့ငါတို့အကုန်လုံးပြေသွားအောင်အဲ့ဒါဘောပြေသွားတယ်ပြေသွားနန်းလေးကိုပြေသွားပြီမျက်လုံးလေးအောင်အောင်ပေါ့ဟေးရောက်တယ်ပြောပြောမှလည်းတရားတရားတခုကြည့်ပြပြပြပေါ့ခုနကဒါ11ကကြတော့ဒါ11မချွေးအော်ဟာဟုတ်ကဲ့ဒါလေးကကြတော့ဒါကြတော့မချွေးပက်ကန်ရှင်မာသားကိုကူစားပြုတော့နော်ဟေးမာသားဘလို့ဟာလေးနဲ့ပက်ကန်ရှင်ပုံစံမျိုးအတိတ်ပဲလေးอ่ะအရင်နေအဲ့တော့ပက်ကန်မေးရဘယ်လိုပြောမလဲဦးအဖေးဟာမဟုတ်ဘူးလားဘယ်လိုဖြစ်နေလဲဒီမှာအဖေးဟာကဒီဘက်မှာဒီမှာလွတ်ရနေအေးတင်မို့ဒီမှာတင်မို့လေးမကြောက်စိုးလေးတင်မို့ဘာလို့အော်တင်မို့လည်းကြောက်စိုးမတူအဲဒါကြောက်စိုးကဒါတော့မေးရကိုစားပြုတ်ရနော်ဘာလို့ဆိုတော့ဟိုပက်ကန်ရှင်ဆိုတာမောင်ရှိုးဘာလို့လို့မေးရအနောက်ကနေပြီးတော့သူဟိုအများရပါတယ်သူအမြဲတမ်း support လုပ်ပေးတယ်ဟိုဘယ်လိုပြောလမ်းပြပေးပေါ့နော်အဲကြောင့်ဒါမေးရကိုစားပြုပါတယ်ဒါကြတော့ကြောက်စိုးလေးရကြတော့အဲကြောက်စိုးကကြတော့ဖေးကြီးကတင်မောသားဖြစ်တဲ့အတွက်တင်မောသားကိုစားပြုရယ်ပြီးတော့အထက်ကကြတော့စာသားလေးက family ဆိုတော့မိသားစုကိုစားပြုရယ်ပေါ့နော်အဲကြောင့်ကိုစားပြုလေးကိုစီကိုစီဟုတ်ကဲ့ဟွာလေးကကြာခွေးလေးကိုထိုးထားတာဟုတ်ကဲ့ပါကျွေးလေးရတတူးကြိုက်လားကြိုက်တယ်အဲထိုးလားတော့မထိုးဖြစ်သေးဘူးမထိုးဖြစ်သေးဘူးကြိုက်ဟုတ်ကဲ့ပါကြဲအဲ့တော့ကျွေးလေးကိုချစ်တဲ့ပရိသတ်တွေပြောချင်တဲ့ရှင်လေးကစကားတွေပြောပြပါဦးဟုတ်ဒီနေ့ MC live ကိုကြည့်ပေးအတွက်လည်းကျေးဇူးများတင်ပါတယ်ပြီးတော့ MC ကိုလည်းကျေးဇူးများတင်ပါတယ်เนาะ 3K ဆိုတော့ဆိုတော့ပြီးကြတော့အခုဒီနှစ်ထဲမှာပဲကျွန်တော် second album လေးဟိုလုပ်နိုင်အောင်လည်းစူးစမ်းနေရဲဒါမှမဟုတ်လည်းဒီ single song လေးတွေထွက်ဖို့လည်းရှိရပါတော့เนาะပြီးတော့ဒီကာလဖြစ်တဲ့အတွက်ကျွန်မကြီးကြိုက်ကြပါလို့ပြောချင်ပါတယ်ဗျโอเคပါအားလုံးချစ်ပါရဲ့လို့ကဲအားလုံးပဲဒီနေ့ live လေးကနေပရိသတ်ကြီးကိုနှုတ်ဆက်ပါရဲ့ပရိသတ်ကြီးလည်းကြည့်ရှုအားပေးပေးတဲ့ကျေးဇူးတင်ပါတယ်မိခွန်းနေမိပေးလို့လည်းကျေးဇူးပါအဲ့တော့ဒီညလေးကနေနှုတ်ဆက်ပဲတူတူနှုတ်ဆက်မယ်เนาะအားလုံးတတ်တာကျေးဇူးပါဘိုင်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 